လောကကြီးမှာတည်မြဲတဲ့အရာဘာတစ်ခုမှမရှိပါဘူးเนาะအားလုံးကဖြစ်ပြီးရင်ပြတ်တာကြီးပဲတည်မြဲတဲ့အရာဆိုလို့တစ်ခုပဲရှိတယ်အဲ့ဒါကတော့ဖျားစကားပဲဖြစ်တယ်เนาะဒါကြောင့်မို့သခင်ရှုကပြောပါတယ်ကောင်းကင်နဲ့မြေကြီးမတည်တော့လဲငါစကားတည်လိမ့်မည်เนาะကောင်းကင်နဲ့မြေကြီးဆိုတာမြင်ရတဲ့အရာဖြစ်ပါတယ်မြင်ရတဲ့အရာတွေအားလုံးကမတည်ပါဘူးလေပြီးရင်ပြီးသွားမှာပါဒါပေမဲ့ထာဝရတည်တဲ့အရာကတော့ပါလဲဆိုတော့ဖျားရဲ့စကားဆိုတဲ့နှုတ်ကပတ်တော်ဖြစ်ပါတယ်เนาะဒါကြောင့်မို့ကျွန်တော်ခရင်အသက်တာတည်းမှာယုံကြည်သူဖခင်သားသမီးကဖခင်စကားသံနဲ့အသက်ရှင်မှုဖြစ်တယ်။တခင်ရှုကလည်းပြောတယ်ငါတိုးတို့သည်တဲ့ငါစကားသံကိုနားထောင်၍ငါနောက်သို့လိုက်ကြ၏။ဖခင်ရဲ့သားသမီးဖခင်ရဲ့တိုးမှန်ရင်နဲ့ဖခင်ရဲ့စကားသံကိုနားထောင်ပြီးတော့ဘုသူနောက်လိုက်ရမှာလဲဆိုတော့အဲ့ဒီတိုးတင်းဖြစ်တဲ့ယေရှုနောက်ကိုလိုက်ရမှာ။ဒါကြောင့်မို့ကျွန်တော်ကတိုးဆိုတာကတဲ့မျက်စိမွဲတယ်တော့အဝေးမမြင်ရအောင်အရှိနည်းနည်းလောက်ပဲမြင်ရသူကဘာနဲ့အသက်ရှင်ရလဲဆိုတော့အတန်နဲ့เนาะသူရဲ့တိုးတင်းရဲ့အတန်ကိုနားထောင်ပြီးတော့တိုးတင်းရဲ့နောက်ကိုလိုက်ရတယ်ကျွန်တော်ယုံကြည်သူဖခင်သားသမီးဆိုတာလဲအမြင်နဲ့အသက်မရှင်အောင်ဘာနဲ့အသက်ရှင်ရဆိုတော့အတန်နဲ့အသက်ရှင်ရတယ်เนาะဘာအတန်လဲဆိုလို့မေးရင်တော့လောကရဲ့အတန်တွေမဟုတ်ပါဘူးเนาะအခြားအတန်တွေမဟုတ်ဖခင်ရဲ့နှုတ်ကပတ်တော်အတန်နဲ့ဘယ်ဟာအသက်ရှင်ရလဲဖြစ်တယ်ဒါကြောင့်နှုတ်ကပတ်တော်အတန်မရှိဘူးဆိုရင်ဗျာဒိတ်တော်မရှိရင်လူတို့ဒီအကျိုးနဲ့ဖြစ်ကြတယ်ဖခင်ရဲ့စကားသံဖခင်ရဲ့ဖွင့်ပြခြင်းသာမရှိဘူးဆိုရင်တော့ကျွန်တော်ကအကျိုးနဲ့ပြီအကြောင်းမို့ယုံကြည်သူဖခင်သားသမီးကအမြင်နဲ့အသက်မရှင်အောင်ဘာနဲ့သက်ရှင်အောင်လဲဆိုတော့အတန်နဲ့သက်ရှင်မြင်ရတဲ့အရာတွေကပြောင်းသွားမှာတဲ့ပြောင်းလဲသွားမှာနိုင်ငံရေးလူမှုရေးစီးပွားရေးအခြေအနေအားလုံးကပြောင်းလဲသွားမှာဖြစ်တယ်ဒါပေမဲ့ယေရှုခရစ်ကတော့မနေ့ရက်နေ့နောင်ကာလမပြောင်းမလဲအစဉ်မြဲတည်တဲ့ဖခင်ဖြစ်တယ်အဲ့ဒီဖခင်ရဲ့စကားသံနဲ့နေ့ရက်စဉ်တိုင်းမှာအသက်ရှင်မှုဖြစ်တယ်အဲ့မို့ကျွန်တော်တို့ဒီမန်ဖဲလိုရှစ်မှာဒီ retreat မှာဆရာကနေကကျမ်းစာသင်တော့သူသင်တဲ့အထဲမှာကျွန်တော်အဲ့ဒါလေးခွန်အားရပြီးတော့เนาะရေးထားလိုက်တယ်เนาะအဲ့ဒါလေးကဘာလဲလဲဆိုတော့ဟိုဘုရားသခင်ကလည်းကျွန်တော်ရဲ့တုံ့ပြန်ခြင်းကိုစိတ်ဝင်စားတယ်တဲ့သူအဲ့ဒါလေးပြောလိုက်တော့ဟာကျွန်တော်ကချင်းကောက်ရေးထားလိုက်ရေးပြီးတော့ကျွန်တော်ကျမ်းစာထဲမှာအဲ့ဒီတုံ့ပြန်တဲ့အကြောင်းလေးတွေလိုက်ရှာတော့ဟာဟုတ်တယ်เนาะဘုရားသခင်ကကျွန်တော်ရဲ့တုံ့ပြန်မှုဘာလို့ဆိုတော့အများစိတ်ဝင်စားတယ်เนาะဟိုကမ္ဘာဦးမှာဘုရားဖန်ဆင်းတဲ့အခါမှာအာရနဲ့အေဝါကိုဒီအေဒင်ဥယျာဉ်အလယ်မှာအပင်နှစ်ပင်ရှိတယ်အသက်ပင်နဲ့ကောင်းမကောင်းတည်ကျွမ်းရအပင်ဘုရားသခင်ကပြောဆိုအဲကောင်းမကောင်းတည်ကျွမ်းရအပင်ရဲ့အသီးကိုမစားနဲ့စားသောနေ့မှာပဲမင်းတို့အေကံမှန်သိမယ်တဲ့ဘုရားပြောတယ်ဒါပေမဲ့မစားနဲ့လို့ပြောပေမဲ့ဘုရားသခင်ကအာရနဲ့အေဝါကိုကျိုးနဲ့လည်းမတုတ်ထားဘူးဒီတိုင်းပဲလွတ်လပ်ခွင့်ပေးထားတယ်စားလို့လည်းရတယ်မစားရင်လည်းရတယ်ဘုရားလိုတော့ဘာမလုပ်ခိုင်းလဲမစားခိုင်းဘူးအဲ့မို့ကျွန်တော်လူငယ်တယောက်ကမေးတယ်ဖခင်ကတဲ့အာရနဲ့အေဝါအဲ့အသီးစားမယ်ဆိုတာကြိုမသိဘူးလားတဲ့ဖခင်ကအားလုံးသိတာပဲ။ဩကျွန်တော်စဉ်းစားကြည့်အာဟုတ်တာပဲ။နော်ဖခင်သခင်ကကြိုသိမှာပေါ့။နော်အဲ့ဒါကိုဖခင်သခင်ကပါလို့မတားပဲနဲ့ဒီတိုင်းလွတ်ထားတာလေတဲ့။နော်တကယ်ဆိုရင်လည်းလူရဲ့အမားမဟုတ်ဘူးတဲ့ဖခင်ရဲ့အမားတဲ့။နော်လူကဘလို့လို့ရွေးချယ်တတ်မလဲတဲ့။နော်လူကမစုံနိုင်ဘူးလေ။အဲ့မှာသူကပြောပြဒီနေ့ဒီကိစ္စမှာเนาะဘုရားသခင်ကအလွတ်ထားတယ်ဆိုတော့တွေ့ရတယ်เนาะတချို့ကိစ္စမှာဘုရားသခင်ကလူဝင်မဆွတ်ဖောက်အလွတ်ထားတယ်မင်းဘာရွေးမလဲမင်းဘလို့တုံ့ပြန်မလဲငါတော့မစားနဲ့လို့ပြောတယ်မင်းကစားမလားမစားမလားဘုရားအရင်သိကြတယ်เนาะဘုရားသခင်ကလူကိုအတင်းတော့မလို့ဒါပေမဲ့လူတကယ်လို့စားခဲ့ရင်ဘလို့ကယ်မလဲဆိုရယ်စီမံကိန်းကဘုရားသခင်ကဘာလုပ်ပြီးသားလဲရှိပြီးသားเนาะဘုရားသခင်ကသူ့ရဲ့ planning ကိုပြင်ဆင်ပြီးသားဒါပေမဲ့အဲ့ဒီလူကစားမလားမစားမလားဆိုတာကိုဘုရားကကြိုသိမလားဆိုတဲ့မေးခွန်းပေါ့။နော်။ဘုရားကကြိုသိလား။ကျွန်တော်တို့ရဲ့အသက်တာတွေကိုဘုရားကဘာရွေးချယ်မလဲ။ဒီတယောက်တော့ဘာရွေးမလဲဆိုတာကိုဘုရားကကြိုသိလားဆိုတဲ့မေးခွန်းပေါ့။ဘုရားသခင်ကတော့အလုံးသိတာ။ဒါပေမဲ့တခုရှိတာကတော့ဘုရားသခင်ကလူတယောက်ရဲ့ရွေးချယ်မှုကိုတော့ဘုရားသခင်ကလေအဲ့ဒီကိစ္စကိုဘုရားအလွတ်ထားလိုက်တယ်။နော်။သူ့ရဲ့မမိုရီထဲမှာဘာလို့ထားတယ်လဲ။အလွတ်ထားလိုက်တယ်။ဒီလူတယောက်ဘလို့ရွေးမလဲဆိုတဲ့အကြောင်းသူဘာလို့လဲ။အရင်စိတ်ဝင်စားတယ်ဟာအဲ့ဘိုင်းတော်တော်ထူးကြတဲ့ဘိုင်းဖခင်ရဲ့သဘောတဘာဝမှာဖခင်ဆိုတဲ့သဘောမှာအားလုံးသူမသိတာမရှိပါဘူးဒါပေမဲ့လူရဲ့ရွေးချယ်မှုကိုတော့ဖခင်ကဘာလို့ထားလဲဆိုတော့အလွတ်ထားတယ်သူဘလို့ရွေးချယ်မလဲအဲ့ဒီပုံမှာဖခင်ကအရင်စိတ်ဝင်စားအရင်စိတ်ဝင်စားတကယ်လို့သာအဲ့ဒီရွေးချယ်မှုကိုဖခင်ကကြုံသိနေဘာမှစိတ်ဝင်စားစရာမကောင်းတော့နော်အဲ့ဖခင်သခင်ကဘာလို့ဆိုအဲ့ဒီကိစ္စလေးသူကအလွတ်ထားလိုက်လူတယောက်အနေနဲ့ဖခင်သခင်ကြုံတွေ့စေတဲ့အခြေအနေတစ်ခုမှာသူဘာကိုရွေးချယ်မလဲဆိုတော့ဘုရားကအယံစိတ်ဝင်စားတယ်။ဒါပေမဲ့ကြုံတွေ့လာတဲ့အခြေအနေပေါ်မှာသင်ဘလို့တုံ့ပြန်မလဲဆိုရအောင်ဘုရားကသိစိတ်ဝင်စားတယ်ဆိုတော့တွေ့ရတယ်။ဒါပေမဲ့ကျွန်တော်တို့အခုကြုံနေရတဲ့
နော်ကျွန်တော်မြန်မာနိုင်ငံအခြေအနေနော်နိုင်ငံရေးလူမျိုးစီးပွားရေးနော်ကျွန်တော်တို့တယောက်ချင်းစီတိုင်းမှာနော်ကြုံတွေ့နေရတဲ့အခြေအနေတွေရှိပါတယ်နော်ဘယ်မှာပဲနေနေလူတိုင်းမှာသူ့ပြဿနာနဲ့သူရှိတာပဲနော်ဘလောက်ကောင်းမွန်တဲ့နေရာမှာပဲနေနေဘလောက်ဒီလစာတွေကောင်းပါစေလူတိုင်းမှာသူ့ပြဿနာနဲ့သူရှိတယ်အခြေအနေတွေတယောက်တောင်းနဲ့မတူဘုရားသခင်ကကျွန်တော်တို့ကိုတစ်ခါတရံမှာခက်ခဲတဲ့အခြေအနေတွေပြီးတွေ့စေတယ်တစ်ခါတရံမှာလည်းကောင်းမွန်တဲ့အခြေအနေတွေမှာဘုရားသခင်သင်ပေးတဲ့အရာတွေလည်းရှိတယ်အခြေအနေတိုင်းမှာဘုရားသင်ပေးတယ်အဲ့လိုပြီးတွေ့တဲ့အခြေအနေမှာသင်ကဘလို့ပြန်ပြီးတော့ response လုပ်လဲတုံ့ပြန်လဲဆိုရကအင်မတန်ရေးကြည့်တယ်ဆိုတော့တွေ့ရကျွန်တော်သင်တန်းတစ်ခုမှာ leadership training တစ်ခုမှာအဲ့ဒီဒီဆရာတယောက်ပေါ့အနောက်နိုင်ငံဆရာတယောက်သူပြောပြတာလေကျွန်တော်အဲ့ဒါလေးကျွန်တော်မှတ်ထားတယ်သူကဘာပြောလဲဆိုတော့အဖြစ်ပြက်အပေါင်းတော့တုံ့ပြန်မှုညီမြချင်းရလတ်ဆိုပြီးတော့သူကအဲ့ဒီ definition လေးသူကထုတ်ထားတယ် event plus response ညီမြချင်း outcome သူကအဖြစ်ပြက်နဲ့တုံ့ပြန်မှုနဲ့ပေါင်းရင်နဲ့ရလတ်ဆိုတဲ့အရာထွက်တယ်တဲ့သူကပြောတယ်အဲ့ဒီမှာတဲ့အဲ့ဒီ event ဆိုတဲ့အဖြစ်ပြက်ကတဲ့အခြေအနေပေါ့နော်ဖြစ်လာတဲ့အခြေအနေအားတဲ့တစ်ဆယ်ရာခိုင်နှုန်းပါပဲကိုယ့်ရဲ့တုံ့ပြန်မှုအားနဲ့90ရာခိုင်နှုန်းဖြစ်တယ်တဲ့အဲ့နှစ်ခုပေါင်းတော့မှ100ရာခိုင်နှုန်းဆိုတဲ့ရလက်ကထွက်ပေါ်လာတယ်။ဒါကြောင့်မို့ရလက်ကောင်းခြင်းဆိုးခြင်းကဘယ်ပုံမှန်မူတည်လဲတဲ့သူကမေးတော့သင်ရဲ့ response ပုံမှာသင်ရဲ့တုံ့ပြန်မှုပုံမှာမူတည်တယ်။အချင်းလေးပုံမှာမမူတည်ဘူးတဲ့။အချင်းလေးကောင်းခြင်းဆိုးခြင်းပုံမှာရလက်ကမမူတည်ဘူးတဲ့။ရလက်ကဘယ်ပုံမှာမူတည်သွားသလား။သင်ရဲ့တုံ့ပြန်ခြင်းပုံမှာပဲမူတည်သွား။ဒါကြောင့်မို့ကျွန်တော်တို့အချင်းလေးပုံမှာဘလို့တုံ့ပြန်လဲဆိုတဲ့အရာကအင်မတန်ရေးကြီးသွားတယ်။နောက်ဖျားသခင်ကတစ်ခါတည်းမှာကျွန်တော်တို့ဘလို့တုံ့ပြန်မလဲဆိုတော့ तू ဟာစိတ်ဝင်စားတယ်။ဒါကြောင့်မို့ဘယ်အချိန်တွေပဲကြုံကြုံသင်ကောင်းတဲ့စိတ်နေသဘောထားနဲ့တုံ့ပြန်လိုက်ပါ။နှလုံးသားကောင်းစွာတုံ့ပြန်ရင်သင်ရဲ့အချိန်တွေစိုးရွားတဲ့အချိန်တွေထဲမှာသင်ကောင်းခြင်းမြင်လာခံစားရတော့သူဖြစ်မှာ။ကျွန်တော်တမန်ကျမ်းစာထဲမှာအာဗြဟံအကြောင်းကျွန်တော်ကောင်းကောင်းသိတယ်။ဟောယာကုပ်အကြောင်းဆိုလည်းအများကြီးသိတယ်။ဒါပေမဲ့ဂျာထဲမှာဣဇက်အကြောင်းကကပောက်ချန်ခိုင်း26တခန်းမှတွေ့ရတယ်။ဣဇက်အကြောင်းကတိတ်မတွေ့ရဘူး။ဒါပေမဲ့အဲ့ဒီကပောက်ချန်ခိုင်း26မှာဣဇက်ရဲ့တုံ့ပြန်မှုအကြောင်းတော့တွေ့ရတယ်။ဣဇက်ကသူ့ရဲ့အဖေအာဗြဟံလက်ထက်ကလို့ပဲသူနေတဲ့နေရာမှာတဲ့အစာခေါင်းမခြင်းဘုရားသခင်ကကြုံစေတယ်။အစာခေါင်းမခြင်းဖြစ်စဉ်းစားကြည့်တော့ဘုရားသခင်ကတဘာဝတရားကိုလည်းမတောင်းတော့ဖြစ်ချိန်တိုင်းရင်ဖြစ်ခွင့်ပေးလိုက်တာပဲ။ဘုရားသခင်အားလုံးမတောင်း။ဒါကြောင့်မို့ဘုရားသခင်ဒီတဘာဝရာသီဥတုအစာခေါင်းမခြင်းနေဘုရားသခင်တားလို့ရတာပဲဘုရားသခင်ဘာလို့မတားလဲဘုရားသခင်ကတဘာဝတရားတော်ဝင်မဆွတ်ဖောက်အားလုံးကိုလှုပ်ခွင့်ပေးတာလေမိုက်ချင်တဲ့သူလည်းမိုက်လို့ရတယ်အတ္တကြီးချင်တဲ့သူလည်းကြီးလို့ရဆိုးချင်တဲ့သူလည်းဆိုးခွင့်ပေးတာလေဘုရားအကုန်ကုန်ပြောမယ်စာတန်အောင်တော်ဘုရားသခင်ကဘာလို့ထားလဲအခွင့်ပေးတာလူတန်းအောင်ခွင့်ပေးတာဒါပေမဲ့အဲ့ဒီဘုရားပေးထားတဲ့အခွင့်တော်ထဲမှာဘလို့ပြန်တုံ့ပြန်မလဲဆိုတဲ့အရာကအရေးကြီးတယ်ကျင်းနေတာတခုကတော့ဘုရားသခင်အခွင့်မရှိဘဲနဲ့ဘယ်ကိစ္စမှဖြစ်မလာဘူး။ကိစ္စတိုင်းကဘုရားသခင်အခွင့်ရှိလို့ပဲ။အဲ့လိုပြောတဲ့အခါမှာနာဂိဖြစ်တော့ကျွန်တော်မြန်မာနိုင်ငံမှာလေ2008ခုနှစ်မေလမှာဒါတိတ်မကြခင်နော်နှစ်ပတ်လည်ရောက်တော့နော်မေလဆိုရင်အဲ့တော့နာဂိမုံတိုင်းတိုက်တဲ့အခါမှာအတန်ကြေကြေလောင်လောင်ထွက်လာ။အဲ့ဒါဘာလဲဆိုတော့အော်အဲ့ဘက်မှာနေတဲ့သူတွေကတဲ့နော်အပြစ်များလို့တဲ့ဘုရားသခင်ကဘာလုပ်လိုက်လဲ။စီရင်ပလိုက်တာတဲ့ဟာနော်အဲ့လိုအဲ့ဒါဘယ်သူမှမပြောခရိယန်တွေပဲပြောတာနော်အဲ့ပေါ်မှာနေတဲ့လူတွေကအီယောက်တိုင်းမှာနေတဲ့လူတွေကအပြစ်များလို့တဲ့အဲ့ဒါဘုရားကစီရင်ပိုက်တာဘုရားကစေးကြောပိုက်တာတဲ့အဲ့ဒီမှာနေတဲ့လူတွေကအဲ့ဟိုပေါက်ကြီးရှောက်ကိုးကွယ်လို့တဲ့ဟာကျွန်တော်စဉ်းစားတော့ဟာဘုရားသခင်ကဒါဆိုလူတက်တယ်ဘုရားလားနော်ဘုရားသခင်အကုန်တတ်ပလိုက်တာလားနော်အော်မေးစရာမေးခွန်းဖြစ်သွားခရိယန်တွေမပြောတတ်တဲ့ခါမှာကိုကိုးကွယ်တဲ့ဘုရားလူတက်တယ်ဘုရားလို့ဖြစ်သွားဟာမင်းတို့ကိုးကွယ်တဲ့ဘုရားမကြိုက်တာနဲ့အကုန်ရှောက်တက်ပြစ်ကောလားဟာအဲ့လိုဖြစ်ကောတဆိုရင်နာကိဖြစ်တယ်ဆိုတာကဘုရားသခင်အခွင့်မရှိဘဲနဲ့တော့ဖြစ်မလာပါဘူးဒါပေမဲ့လူတွေသေဖို့တော့ဘုရားကြီးရွယ်ချက်မရှိပါဘူးဘုရားကတက်ပြစ်ဖို့ဘာညာမရှိပါဘူးတဘာဝမှုန်တန်းအောင်လဲဘုရားသခင်ကမတားဘူးဖြစ်ချိန်တန်မှာဖြစ်ခွင့်ပေါက်ထားလဲပြီးထားတယ်ဆိုတော့တွေ့ရဒါပေမဲ့အဲ့ဒီအခြေအနေတွေမှာဘုရားသခင်ကိုသင်ဘလို့ပြန်တုံ့ပြန်မလဲဆိုရကအင်မတန်ရေးကြီးတယ်ဖြစ်ချိန်တန်ရင်လောကကြီးကတော့အော်ကောင်းကင်နိုင်ငံမှာမဟုတ်တာအားလုံးကတော့ဖြစ်ချိန်တိုင်းပဲလုပ်နေမှာဆိုတော့ဖြစ်နေမှာဒါပေမဲ့ဘုရားသခင်ကအဲ့ဒီအခြေအနေထဲမှာကျွန်တော်တို့ကိုသင်ပေးခြင်းနဲ့ရလေရှိတယ်ဆိုတော့တွေ့ရတယ်အဲ့တော့တချို့ဟာအဲ့နာကိဖြစ်တော့အဲ့ဒီလူတွေတေးတာနေတော့နေသေးတယ်ဒါဘုရားဆုံးမတာတဲ့နော်ဘုရားဆုံးမဆိုတော့ကျွန်တော်ကိုကိုယ်ကြွယ်တဲ့ဘုရားလူတက်တဲ့ဘုရားလို့ဖြစ်သွားအောင်အဲ့လိုမဟုတ်ပါဘူး
ကျမ်းစာကပြောတယ်မကောင်းတဲ့အရာမှန်သမျှဘတော်ကဖျားစီရမလာဘူးတဲ့။အော်ရှင်ရန်ကုတ်မှာရေးထားတယ်။ကောင်းမြတ်စုံလင်သောစုကျေးဇူးရှိသမျှတို့သည်တဲ့အလင်းတို့ရဲ့အဖထံတော်ကဘာလုပ်လဲ။တက်ရောက်တယ်။ဒါဆိုမကောင်းတဲ့အရာကဖျားသခင်စီရဘတော်မှာမလာဘူး။ဖျားသခင်ကကောင်းတဲ့အရာပဲလှုပ်ဆောင်တာဖြစ်တယ်။အဲ့လိုပြောလို့တမန်ကျမ်းစာထဲမှာရေလွှမ်းမှုခြင်းကိစ္စတွေရှိပါတယ်။တော်တော်နဲ့ကောမောရာကိုဖျက်ဆီးတဲ့ကိစ္စတွေလည်းရှိပါတယ်။ဒါပေမဲ့အဲ့ဒီအရာတွေအားလုံးကဘုမဖြစ်တဲ့အရာတွေဆိုဟိုးဓမ္မဟောင်းကာလမှာဖြစ်တဲ့အရာဖြစ်တယ်။ဓမ္မသစ်ကာလမှာစီရင်ခြင်းအားလုံးကိုဘုရားကဘုသူ့ဘုံမှာစီရင်လိုက်ဆိုယေရှုဘုံမှာစီရင်လိုက်။နော်စီရင်ခြင်းအားလုံးဘုသူ့ဘုံရောက်သွားလဲယေရှုဘုံမှာရောက်သွား။တကယ်တော့စီရင်ခြင်းအားလုံးဒီကျွန်တော်တို့ခံရမှာဖြစ်တယ်။ဒါပေမဲ့အဲ့ဒီစီရင်ခြင်းအားလုံးကိုဘုသူ့ဘုံတင်လိုက်လဲဆိုဟေရှာယ53မှာကျွန်တော်တို့ခံရမယ့်ဒုက္ခစီရင်ခြင်းအားလုံးဘုသူ့ဘုံရောက်သွားလဲယေရှုဘုံရောက်သွား။ဒါကြောင့်ဘုရားသခင်ကျွန်တော်ဘာမလုပ်တော့လဲ။မစီရင်တော့မစီရင်တော့ကျွန်တော်ကစီရင်ခံရမလို့တော့ဘာပဲခံမလဲကောင်းကြီးမင်္ဂလာခံဖို့ပဲရှိတယ်။ဒါတော့သခင်ရှုကသူလောကအောင်လာတဲ့ဆွဲကြီးရဲ့ကြောင့်သူပြောပြတယ်။ငါလူတွေကိုစီရင်ဖို့လာတာမဟုတ်ဘူးလေ။ကဲတင်ဖို့။ဘုရားသခင်ကလူကိုသေစေခြင်းနဲ့ဘုရားမဟုတ်ဘူး။အသက်ရှင်စေခြင်းနဲ့ဘုရားဖြစ်တယ်။ထာဝရအသက်ကိုရစေခြင်းလုံးလုံးတော့သူကိုယ်တိုင်လက်ဝါးကတိုင်မှာလာပြီးတော့အသက်ပေးတာဖြစ်တယ်။တခါလေကျရင်ကျွန်တော်ကဘုရားရဲ့သဘောတဘောကိုနားမလဲတဲ့အခါမှာဘုရားသခင်ကလူသက်တဲ့ဘုရားလိုလိုဘုရားသခင်ကစေဖို့ထို့မမှန်ရင်ပဲငါ့ကိုဘာလုပ်တော့မလဲ။ရိုက်တော်မယ်စီရင်တော်မယ်တန်ခတ်တော်မယ်ဖခင်အပြစ်ပေးတော်မယ်ဖခင်ကိုကျွန်တော်ကဘလို့ပုံပေါ်ထားလဲဆိုတော့တကဲကိုအထီးမခံဘူးနည်းနည်းလောက်သွားမမနဲ့မှားတာနဲ့ငါတို့ဘာလုပ်မလဲရိုက်မယ်တန်ခတ်မယ်ကျွန်တော်အဲ့လိုသွားပုံပေါ်တာဒီနေ့ဖခင်သခင်အဲ့လိုဖခင်မျိုးဟောပေါ့အင်မတန်မှာချစ်ချင်းမြတ်တာနဲ့ပြေဝါတယ်ဖခင်သခင်ဖြစ်တယ်ဖခင်သခင်ကကျွန်တော်ကိုအင်မတန်မှာကောင်းကြီးပေးခြင်းနဲ့ဖခင်ဖြစ်တယ်ဘာလို့စီရင်ခြင်းတွေကိုကြုံရလဲဆိုရင်တော့အပြစ်တရားရဲ့အခကြောင့်ဖြစ်တယ်အပြစ်တရားရဲ့နောက်ဆက်တွဲကြောင့်ဖះမှာသဘောတဘောကနှစ်မျိုးရှိအများကြီးတော့ရှိတာပေါ့နော်ဒါပေမဲ့အတိတ်ကနေနဲ့နှစ်ချက်ရှိတယ်ဖះမှာသဘောတဘောကနှစ်မျိုးอ่ะပထမတစ်မျိုးကဘာလဲဆိုတော့ဖះသခင်ကြီးချစ်ချင်းမြတ်တာဖြစ်တယ်ဖះအင်မတန်မှလူကိုချစ်တယ်ဖះဖြစ်တယ်နောက်ထပ်သဘောတဘောကတစ်မျိုးကဘာလဲဆိုတော့ဖះကသစ္စာရှင်ဖြစ်တယ်အင်မတန်မှဂတိသစ္စာတည်တယ်ဖះဖြစ်တယ်နော်ဟိုကျွန်တော်ဒီမန်ဟို retreat မှာမိဂွန်တစ်ခုမိရနော်အာရနေအေကွာအပြစ်ကျူးလွန်တဲ့ခါမှာတဲ့ဖះသခင်ကအေးရပါလေကွာမင်းတို့ကခွန့်လွတ်တယ်ပေါ့နော်။နောက်နားနဲ့ပြန်တိုးဝင်ရင်ဘုရားသခင်ကခွန့်လွတ်လိုက်ပါလားတဲ့။တော့ဘာလို့ဒီဆက်ဆက်ချင်းဟိုဇလန်းအစပဲရှိတယ်။ဟိုးမှာအပြစ်ထဲရောက်သွားပြီတဲ့။ဘုရားသခင်ကပြန်ပြီးတော့ပြင်လိုက်ပါလား။အော်ဘုရားရဲ့သဘောတဘာဝကနော်အတိလဲပြောရနော်။ဘုရားကသစ္စာရှင်ဖြစ်တဲ့ကောင်ကသူထုတ်ထားတဲ့ကိစ္စကိုစားသောနေ့မှာအေကံမှာသေမယ်ဆိုတဲ့အရာကိုအေးရပါလေကွာမသေတော့ဘူးဆိုပြီးတော့ပြန်လို့လို့မရဘူး။ဘုရားကဒီဟာပြောပြီးသွားရင်အဲ့ဒီစကားပါလေ။အတီပဲဒီအပြစ်တရားရဲ့အခါကိုပွေးဖို့ဘာလို့ရမလဲပွေးဆက်မှာဖြစ်တယ်အပြစ်တရားရဲ့အခါမပွေးဆက်လို့မရဘူးဘုရားကဒီမှာပြောပြီးသားပြညတ်ချက်ပြောပြီးသားဒါလို့ရင်ဒါဖြစ်မယ်ဒါပေမဲ့လုံလိုက်တဲ့အခါမှာလူကဖြစ်သွားတယ်အဲ့ဒီဖြစ်သွားတဲ့ပုံမှာအကျိုးဆက်တွေအများကြီးပဲလူမှာအမင်္ဂလာတွေချိန်ချင်းတွေတော့ဒါယောဂါတွေဒုက္ခဆင်းရဲခြင်းတွေအများကြီးပဲလူမှာကြုံရတာဒါပေမဲ့အဲ့ဒါတွေအားလုံးကိုဘုသူ့ပေါ်တင်လိုက်လေယေရှုပေါ်တင်လိုက်တယ်53ခုမြောက်သောစာလငါတို့ခံရမယ်ငါတို့လွန်ကျူးခြင်းအဖြစ်များကြောင်းနဲ့နာကျင်စွာထိုးခြင်းနှိပ်စက်ခြင်းကိုခံရတယ်ငါတို့ခံရမယ်အဲ့ဒီဒုက္ခဆင်းရဲခြင်းတွေကြိမ်ခြင်းဒဏ်တွေအားလုံးကိုဘုသူ့ပေါ်တင်လိုက်လေယေရှုပေါ်တင်လိုက်တယ်ဒါဆိုကျွန်တော်တို့ကကြိမ်ခြင်းအမင်္ဂလာတွေအဲ့ဒီဆင်းရဲခြင်းတွေခံစရာအကြောင်းမရှိတော့ဘုသူခံသွားလဲကျွန်တော်ကိုစားယေရှုခံသွားတယ်ဒါဆိုမေးစရာမေးခွန်းတစ်ခုရှိတယ်ဟာဒါဆိုရင်ကျွန်တော်တို့ကိုဘုရားသခင်ကโอ้မဆုံးမတော့ဘူးဓာတ်မခတ်တော့ဘူးလားကျမ်းစာတစ်ပိုက်မှာเนาะဟေဘဲဩဝါဒစာမှာเนาะဖခင်သခင်ကတဲ့ချစ်တော်မူသောသားကိုဆုံးမတယ်တဲ့နှစ်သက်တော်မူသောသားကိုဘာလို့လဲဓာတ်ခတ်တယ်တဲ့ဟာအဲ့ဒါဓာတ်ခတ်တာမဟုတ်ဘူးလားဒါဓမ္မသစ်ကျမ်းစာမှာဘာလို့နေရလဲရှိနေတယ်ကျမ်းပိုက်ပဲအဲဒီကျမ်းပိုက်ကိုကျွန်တော်တွေ့တဲ့အခါမှာဖခင်သခင်ကဓာတ်ခတ်ဖို့ရှိသေးတယ်ဆုံးမဖို့ရှိသေးတယ်အာစီရင်ဖို့ရှိသေးတယ်လို့သင်သွားမြင်ကောင်းမြင်မိပါပါကျမ်းစာကိုသိချာစွာနားလည်ဖို့အင်မတန်ရည်ကြီးတယ်အဲ့ဒီကျမ်းပိုက်အချက်ကြအောင်ဟေဘဲဩဝါဒစာဟေဘဲဩဝါဒခန်းကြီးဆက်နေအပိုင်းငယ်6ဟေဘဲဩဝါဒခန်းကြီးဆက်နေအပိုင်းငယ်6တွင်ဖတ်ကြအောင်ထာဝရဘုရားသည်ချစ်တော်မူသောသူကိုဆုံးမတော်မူတတ်၏လက်ခံတော်မူသည်မြတ်သောသားတို့ကိုတန်ခတ်တော်မူတတ်၏ဟုသူငယ်တို့ကိုဆိုတကယ်သို့သင်တို့ကိုပြောဆိုသောဩဝါဒစကားကိုမေ့လျော်ကြသော
အော်တော့မှာဘုရားသခင်ချစ်တော်သူဆုံးမတယ်တဲ့လက်ခံတော်မူသောသားတို့ကိုဘာလို့လဲတန်ခတ်တယ်တဲ့သူငယ်တို့ကိုဆိုတကယ်တို့ပြောဆိုတော်ဩဝါဒစကားကိုမင်းတို့မေ့လျော့လားအဲ့တော့အဲ့ကျမ်းပိုက်လေးဖတ်ကြည့်တဲ့အခါဟာဘုရားသခင်ကဆုံးမခြင်းတန်ခတ်ခြင်းအားလုံးကိုယေရှုပေါ်မှာတင်လိုက်ပြီလဲပြောသေးတယ်အခုကျတော့ဆုံးမခြင်းတန်ခတ်ခြင်းကရှိနေသေးတာပဲမဟုတ်ဘူးလားဆိုတော့ဒီလိုမေးခွန်းတစ်ခုရှိပါတယ်အဲ့ဒီကျမ်းပိုက်ကိုနားလည်ဖို့အတွက်နောက်ထပ်တပိုက်ကိုဆက်ဖတ်ခြင်းအဖြေတွေ့ရတယ်အပိုင်ငယ်ခုနှစ်ကိုဆက်ဖတ်ကြအောင်သင်တို့သည်ဆုံးမတော်မူခြင်းကိုခံလင်သားတို့ကိုပြုတကယ်သို့ဘုရားသခင်သည်သင်တို့ကိုပြုတော်မူ၏အကြောင်းမူကားအဖမဆုံးမသောသားတစ်စုံတစ်ယောက်ရှိသလားဩဘုရားသခင်ဆုံးမတယ်ဆိုတာဘယ်လိုဆုံးမတာလဲသားကဲဆိုဆုံးမတာဖြစ်တယ်သားကဲဆိုဆုံးမတာအဖေတစ်ယောက်ကသားကိုဆုံးမတဲ့ခါမှာနော်ပျက်စီးခြင်းနဲ့ပျက်စီးဆုံးရှုံးသွားစီနေရည်ရွယ်ချက်မရှိပါဘူးအဖေတယောက်ကတောင်းအောင်ဆုံးမတဲ့ခါမှာမေတ္တာနဲ့ပဲဆုံးမတာကောင်းစေချင်လို့ဖြစ်တယ်ဒါကြောင့်ဖခင်သခင်ကသင်ကိုအပြစ်သားကဲသို့ဘယ်တော့မှမဆုံးမတော့အပြစ်သားကဲသို့ဆုံးမခြင်းကဘသူ့ဘော်ရောက်သွားလဲယေရှုဘော်ရောက်သွားဟေရှာ53နော်အဲ့ဒါပြန်ဖတ်ကြည့်တွေ့ရဒါပေမဲ့သင်ကိုဘာကဲသို့ဆုံးမခြင်းတော့ရှိသေးလဲသားကဲသို့ဆုံးမခြင်းတော့ရှိတယ်သားကဲသို့ဆုံးမခြင်းနဲ့အပြစ်သားတယောက်ကိုဆုံးမတဲ့ခါနဲ့တူလားဟာအများကြီးကွာခြားသွားပြီပြစ်သားတယောက်ဆုံးမတာတနာညတာမှုလုံးဝမရှိပါဂယုဏမရှိဘူးအပြစ်သားတယောက်ကိုဆုံးမခြင်းကဒါသေတံဆိုပါလို့သေဖို့ဒါကြောင့်မို့အပြစ်သားတယောက်ကဲ့သို့ဆုံးမခြင်းကိုဖခင်ကခံရမယ်လို့အဲ့အသီးကိုမစားနဲ့လို့လို့ပြောပြီးသားအဲ့လိုဖြစ်သွားတဲ့အခါမှာဖခင်ကဟာဝါဒီကွာအဲ့ဒါမဖြစ်တော့ဘူးဟုတ်လားဖခင်ကသူ့အမိန့်ကိုသူပြန်ယုံသိမ်းလို့မရအောင်အဲ့ဒီခံရမယ်အပြစ်သားတယောက်ကဲ့သို့ဆုံးမခြင်းကိုမင်းခံရမယ်ဆိုငါကိုစားပါလို့ပြင်မလဲခံပေးမယ်ဆိုလောဝါကတိုင်းမှာတခင်ရှူပါကျွန်တော်ကိုစားအသေးခံပေးလိုက်အဲ့ဒီအပြစ်သားတယောက်ကဲ့သို့ဆုံးမခြင်းအားလုံးဒီဘုသူ့ဘော်ရောက်သွားလဲယေရှုဘော်ရောက်သွားဒါဆိုရင်သင်ဟာအပြစ်သားတယောက်ကဲ့သို့ဆုံးမခြင်းခံစရာမလိုတော့အဲ့လိုပြောလို့ဘုရားကသင်ဘာမှမဆုံးမတော့ဘူးမဆိုလိုဘူးတဲ့ကျမ်းစာပြန်ရှင်းပြဘလို့ဆုံးမခြင်းတော့ရှိသေးလဲသားကဲ့သို့ချစ်တော်မူသောသားကဲ့သို့ဆုံးမခြင်းတော့ရှိသေးတယ်ခလေးတယောက်ကိုခလေးတယောက်ကမီးနဲ့ဆော့တဲ့ခါမှာသားမီးမကင်နဲ့တော့မိဘဆုံးမမှာပဲလေအမဘာသောမိကင်သူလက်ပူမယ်လေအဲ့တော့အဖေကဒီလိုပဲပြောမှာပဲအဲ့တော့အဲ့သားကိုအဖေကအော်မင်းကိုနားလေသွားအောင်မိဆိုတာပူတယ်လို့နားလေသွားအဲ့ကလေးရဲ့လက်ကိုကင်ပြီးတော့ဟိုမိဘတွေကိုသွားထည့်ထားတဲ့အဖေရှိလားအဲ့ကလေးရဲ့လက်ကမိတွေလောင်ပြီးတော့နော်ဟိုမှာကလေးကအော်နေပြီအဲ့လိုဆုံးမတဲ့အဖေရှိလားမရှိပါဘူးသားကဲ့သို့ဆုံးမခြင်းအဲ့လိုဆုံးမခြင်းသားဆိုတော့ချစ်တယ်လေသူ့သားလက်ကိုကင်ပြီးတော့အော်မင်းတလောက်ပြောတာနားမထောင်အောင်ကောင်းလားဆိုပြီးတော့ဟိုးမီးထဲမှာလက်ကိုသွားတဲ့သူ့သားလက်တစ်ဖက်လုံးကမီးလောင်သွားတဲ့အဲ့လိုမျိုးပုံစံမရှိပါဘူး။ဒါကမင်းလမ်းမမှာထွက်မစွန့်နဲ့နော်။ကားတွေပါတယ်ရှိတယ်။ခလေးကပြောလို့မရလို့။ကဲတလောက်တော့ပြောလို့မရလားဆိုပြီးတော့သူ့ခလေးသူ့ကားသူ့ခလေးကိုကားအောက်ထဲမှာတက်ကြိတ်တဲ့အဖေမျိုးရှိလား။ဟိုခလေးကခြေတော်ကြီးကျိုးသွားအဲ့လိုမျိုးဆုံးမလာရှိလား။ဟိုဒါနားလည်အောင်ပြောပြတာနော်။ဘလို့မှအဖေတယောက်ကအဲ့လိုမျိုးမဆုံးမပါ။အဖေသခင်ရဲ့ဆုံးမခြင်းလို့ပြောလိုက်တဲ့ခါမှာကျွန်တော်တို့ကအပြစ်သားတယောက်ကဲ့သို့ဆုံးမခြင်းလုံးဝမရှိတော့ဘူး။ဓမ္မဟောင်းကာလမှာတော့ဘုရားသခင်ဆုံးမခြင်းတွေကတောင်းလျှောက်ရှိနေတာ။ဒါပေမဲ့ယေရှုတရားကာလမှာတော့ဘုရားသခင်ကသင်ကိုသားကဲ့သို့ဆုံးမခြင်းပဲရှိတော့တယ်။ဒါကြောင့်မို့အဲ့ဒါကိုနားလည်ဖို့အင်မတန်ရည်ကြီးတယ်။ဒါကြောင့်နာကိဖြစ်တဲ့ခါမှာဘုရားဆုံးမလို့မဟုတ်ပါဘူး။ तू ဖြစ်ချိန်တဲ့နေ့ကဘာလို့လဲ။ဖြစ်တာပဲ။ဘုရားသခင်သဘာဝတရားကိုလည်းမတောင်းအောင်တော့ဤစလက်ထက်မှာအစာခေါင်းပန်းချင်းဖြစ်တဲ့အခါမှာဖခင်တားလို့ရတယ်။ဟာငါလူမျိုးတွေဒုက္ခရောက်မှာပဲ။အစာခေါင်းပန်းချင်းမဖြစ်စေနဲ့။ဘာလို့တဘာဝတရားကိုဖခင်ပိုင်တာပဲ။လေနဲ့ပင်လေတော့ဘာလို့လို့ရလဲ။ဆုံးမလို့ရတယ်။မုံတိုင်းရက်ဆိုရက်သွားတာဂါလိလဲအိုင်မှာ။ဖခင်သခင်တဘာဝတရားကြီးကိုပိုင်တာပဲ။ဒါပေမဲ့ तू တဘာဝတရားကိုလည်း तू အလိုတိုင်းဘာလို့လဲ။ဖြစ်ခွင့်ပြီးတာ။ဒါပေမဲ့အဲ့ဒီအခြေအနေတဲမှာဘလို့တုံ့ပြန်မလဲဆိုတော့ဖခင်ဘာလို့လဲ။အယံစိတ်ဝင်စားတယ်။ဒါတော့ဖခင်သခင်ကမတားပါဘူး။မိုက်တော်သူလည်းမိုက်ပါစေအောင်တဲ့။ဖြောင့်မတ်တော်သူလည်းကောင်းမပါစေ ਉਹ ဒါပေမဲ့အဲ့ဒီအချိန်တွေမှာသင်ကဘုရားသခင်ကိုဘလို့တုံ့ပြန်ပြီးတော့အသက်ရှင်မလဲဆိုတော့ဘုရားသိစိတ်ဝင်လာသင်ဘလို့တုံ့ပြန်မလဲသင်ဘုရားစကားကိုနားထောင်ပြီးတော့တုံ့ပြန်မလားဒါမှမဟုတ်သင်ကအဲ့ဒီအချိန်တွေမှာပဲဘုရားသခင်ကိုကြောခိုင်းသွားမလားနှုတ်ကပတ်တော်နဲ့လွဲမွားဆိုတော့အသက်ရှင်မလားအဲ့ဒါအရင်ဘုရားသခင်စိတ်ဝင်လာအဲ့ဒီအာဗရာလက်ထက်မှာတဲ့ဖြစ်ဖူးသောအစာခေါင်းမခြင်းထပ်ဖြစ်တဲ့ခါမှာတဲ့ဣဇက်စီကိုဘုရားသခင်နှုတ်ကပတ်တော်ရောက်လာဣဇက်မင်းအေဂုတ်ကိုမသွားနဲ့တော့အဲ့ကုတူမသွားနဲ့မင်းအဲ့ဒီဖိလိတိမင်းရှိတဲ့နေရာမှာပဲမင်းနေပါမင်းမသွားနဲ့တဲ့ကပောက်ကျမ်းခန်းကြီး26မှာဒါဣဇက်ကိုဣဇက်အကြောင်းတွေ့ရတဲ့တခုတည်းသောကျမ်းပိုက်ပေါ့ဟုတ်ဒါဣဇက်ရဲ့
စိတ်နေသဘောထားကြောင်းအဲ့ဒါမှတွေ့ရတယ်ကမောကျန်ခိုင်း26အပိုင်းငယ်1မှာအာဗြံလက်ထက်၌ထိုပြည်၌ဖြစ်ပူသောအစာခေါင်းမှခြင်းမှတပါနောက်တစ်ပတ်အစာခေါင်းမှခြင်းရှိပြန်ပြီဖြစ်၍ဘုရားသခင်တဘာဝတရားကိုလည်းမတားပါဘူးအစာခေါင်းမှခြင်းမဖြစ်အောင်ဘုရားလုပ်လို့ရပါတယ်ဒါပေမဲ့ဖြစ်လာတဲ့အစာခေါင်းမှခြင်းမှာအီးဇက်ဘလို့ပြန်တုံ့ပြန်မလဲဘုရားသိစိတ်ဝင်စားတယ်အာဗြံလက်ထက်တုန်းကဘယ်ကိုသွားလိုက်လဲအဲ့ဒီအစာခေါင်းမှခြင်းဖြစ်တဲ့ခါမှာအေဂုတုကိုသွားလိုက်တယ်အေဂုတုကိုသွားလိုက်အဲ့ဒါမှပြဿနာတက်တာပဲအေဂုတုကိုသွားတော့အေဂုတုမှာအစာရမလားဆိုပြီးတော့သွားတာဒါပေမဲ့အေဂုတုမှာပါပြန်ပါလားဟုတ်လားဟာဂရဆိုတဲ့အမျိုးသမီးတယောက်ပြန်ပါလားအဲ့ဒီဟာဂရပြန်ပြဿနာတက်တာဒါပေမဲ့ဒီတစ်ခေါက်မှာမင်းအေဂုတုကိုမသွားနဲ့တော့တဲ့ဘုရားသခင်ကပြောတယ်အပိုင်ငယ်နဲ့မှာထာဝရဘုရားသည်သူ့အားထင်ရှားပြီးသင်သည်အေဂုတုပြည်သို့မသွားနဲ့တဲ့ငါပြောလက်တန့်တော်ပြည်၌နေတော့မင်းအေဂုတုပြည်ကိုမတော်နဲ့ငါပြောတဲ့ပြီမှာပဲမင်းပါလို့ပါနေပါတယ်ငါတာဝန်ယူတယ်ဘလောက်အစာခေါင်းမနေစီနေပါစေဘာလို့အီဂျစ်မှာအစာရှိတာဟုတ်အီဂျစ်မှာအစာရတာပေါ့ဗျာဒါအီဂျစ်ကိုသူ့ဖေလက်ထက်တုန်းကသွားခဲ့သူလည်းသွားဖို့ဆိုင်းပြင်းနေတာဖြစ်မယ်အီဇက်ကလည်းအော်သူ့ဖေလက်ထက်တုန်းကလည်းအီဂျစ်ကိုသွားခဲ့လေသူလည်းအစာခေါင်းမတဲ့ကာလမှာအီဂျစ်မှာခဏသွားတဲခွင်တော့သူရဲ့သူ့ကျွန်းနဲ့သူ့ရဲ့မိသားစုတွေအစာစားရမယ်ပေါ့ဒါပေမဲ့ဘုရားသခင်အတန်းလာတယ်မင်းမသွားနဲ့ငါပြလက်တက်နဲ့ပြီမှာပဲမင်းပါလို့ပါစနေပါမင်းရဲ့စာဝန်နေရုံကတာဝန်ယူတယ်ယခုပြီမှာပဲမင်းတဲခုန်နေပါတဲ့သင်ပတ်မှာငါနေ၍ကောင်းကြည့်ပေးမယ်အကြောင်းမူကားသင်နဲ့သင်ဤအမျိုးနွယ်အားဤပြည်၌ရှိသည်များကိုငါပေးမည်သင်ဤအဖအာဗြဟံအားငါကြိမ်ဆိုသောစကားရှိသည့်တိုင်ငါပြုမည်ဒီပြည်မှာရှိသည်များကိုမင်းတို့ငါပေးမယ်အဲ့တော့ဒီမှာပဲမင်းနေပါတဲ့ဘယ်မှမသွားနဲ့ဒါကြောင့်မို့အိဇက်ကလည်းအဲ့ဒီပြည်မှာနေတယ်သူ့ဖေတိုင်းပဲသူရဲ့ပုံစံသူအသက်ရှင်တဲ့ပုံစံနော်အာဗြဟံသူ့ရဲ့မျိုးသမီးကိုဘယ်လိုပြောလဲအဲ့ဒီဂီယာမင်းကြီးကပြောတဲ့ခါမှာသူ့မျိုးသမီးကိုသူဘယ်လိုပြောလဲဆိုတော့ကျွန်တော်ရဲ့ပါပြီလေနှမပါသူမိမဖြစ်ကြောင်းပြောဒီမှာလဲရေဘက်ကအစင်းလှတဲ့ခါမှာတဲ့သူ့ရဲ့မယားဖြစ်တယ်လို့သူမပြောဘယ်လိုပဲပြောလဲသူညမလို့ပဲပြောတယ်အဲတကယ်လဲဟုတ်တယ်သူညမလို့ပြောလို့လဲရပြန်အောင်သူအမျိုးတော်တော်နော်အဲ့တော့ရေဘက်ကကသူကသူညမလို့ပဲပြောတယ်ဆိုတော့တွေ့ရအဲ့ဒီမှာအဲ့ဒီဖိလိတိမင်းဟာအဘိမလက်ကသိမ့်ပိုက်ဖို့လှုပ်တာဒါပေမဲ့ဘုရားသခင်ကသူ့ကိုအဲသူတို့နှစ်ယောက်ရဲ့ဆက်ဆံပုံတွေ့သွားတဲ့ခါမှာသူတို့နှစ်ယောက်ရဲ့အသက်ရှင်ပုံတွေ့သွားတဲ့ခါမှာအဘိမလက်မင်းကဘာလို့မင်းမရောမင်းကမရလို့ပြောဘာလို့နှမလို့ပြောတော့ကြာနေငါတို့မင်းအမျိုးသမီးကိုငါတို့သိမ့်ပိုက်မင်းဘုရားသခင်ငါတို့အပြစ်ပြုအောင်ပဲဆိုပြီးတော့ပြန်ပေးလိုက်အဲ့ဒီပြီမှာပဲအိဇက်ကနေအဓိကပြောချင်တဲ့ကျမ်းပိုက်ကကမောကျမ်းခန်း26အပိုင်ငယ်12ထိုပြည်၌ဣဇက်သည်မျိုးစေ့ကိုကျဲ၍အနှစ်ချင်းတွင်အစတရာသောအသီးနှံကိုရလေ၏ထာဝရဘုရားသည်လည်းကောင်းကြီးပေးတော်မူသဖြင့်သူသည်ကြီးပွား၍အလွန်စည်းစိမ်ကြီးသည့်တိုင်အောင်တိုးတက်လျက်စည်းပွားဥစ္စာများပြားစွာဖြစ်လေ၏တိုးတွေနွားတွေကျွန်းနေနဲ့ပြေဆုံးကျွယ်ဝတယ်ဘလောက်ဒီပြေဆုံးလဲဆိုရင်တဲ့ဖိလိတိလူတို့ဒီသူ့ကိုညူဆူကြတယ်ဘလောက်ဒီကျွယ်ဝသွားလဲဆိုရင်အဲ့ဒီပါလက်စတိုင်းလူတွေတောင်သူ့ကိုဘာလို့လဲကြည့်မရတော့အစာခေါင်းမတယ်ဆိုတာကဤတဲ့အတိုင်းမျိုးမှာမိုးခေါင်ရေရှားတာတောက်စရာရေမရှိဘူးအပင်စိုက်ဖို့မပြောနဲ့တလိမ့်ဆန်တွေတောက်ဖို့လူတွေတောက်ဖို့တောင်ရေကမလုံလောက်နိုင်အဲ့ဒီလိုမိုးခေါင်ရေရှားတဲ့ကာလမှာဘုရားသခင်ကအဲ့ဒီအစာခေါင်းမတဲ့နေရာမှာပဲမင်းဆက်နေပါဘုရားသခင်စကားကိုနားထောင်ပြီးတော့ဣဇက်ကအဲ့ဒီခေါင်းမတဲ့ကာလရေမရှိတဲ့နေရာမှာပဲသူကလုပ်လဲဆက်နေဆက်နေပြီးသူကလုပ်လဲထိုပြည်၌ဣဇက်ဒီဘောင်ကျဲလဲမျိုးစေ့ကိုကျဲလဲအချင်းနေကအစာခေါင်းမတဲ့အချင်းနေဖြစ်တယ်အချင်းနေကအကုန်လုံး၆တွေ့နေပြီမြေကြီးတွေအားလုံးကပကြားအပ်နေပြီဘယ်မှာမှရေမရှိတော့ဘူးတလေးဆန်တွေတောက်ဖို့လူတောက်ဖို့တောင်ရေကအနိုင်နိုင်ဖြစ်နေပြီလူတွေတော်တော်လေးဒုက္ခဆင်းရဲဒီတိုင်းဆက်သွားရင်သိဖို့ပဲရှိတယ်ဒါပေမဲ့အဲ့ဒီခဲရင်တဲ့အချိန်မှာဣဇက်ကဘာလို့လဲဆိုတော့အပင်ဆိုင်တယ်အပင်ဆိုင်တယ်ဆိုတော့ဘာရှိမှဆိုင်လို့ရရေရှိမှဆိုင်လို့ရဟာလူတွေကသူ့ပြောပါခမရဗျာရေမရှိတဲ့အချိန်ကြမှာအပင်ထဆိုင်တော့ယူများယူနေသလားဒါပေမဲ့ဘုရားသခင်ကဒီနေရာမှာငေါ့အောင်နေခိုင်းတဲ့ကြောင့်ငါဘာလို့လဲမျိုးစေ့ကျဲတယ်မျိုးစေ့ကျဲလို့ရှိတဲ့ရေနဲ့အပင်လောင်းတယ်ဟာအော်စရာကြီးအဲ့ဒီအချိန်မှာဘာလို့ဖြစ်သွားလဲတနစ်ချင်းတွင်ပုံမှန်မဟုတ်တော့ဘဲနဲ့အစတရာတော့အသီးနှံပြီးတယ်ဟောပုံမှန်အချိန်တွေထက်တာလွန်တဲ့အချိန်တွေကိုဘုရားသခင်ကောင်းကြီးပြီးတယ်အဟောစရာကောင်းတော့
ရေရှိလို့မြေဩဇာကောင်းလို့မြေကြီးတွေကဖွင့်ပြိုးနေလို့အစိုးတတ်ရှိလို့အစတရားအသီးနဲ့သိရလားမဟုတ်ပါဘူးအခြေအနေကြောင့်မဟုတ်ဘူးဘာလို့ကြောင့်လဲဘုရားသခင်က blessing ဖြစ်တယ်အခြေအနေကဘလို့မှဒီလိုသိစရာအကြောင်းမရှိဘူးဒါပေမဲ့ဘုရားသခင်ကောင်းကြီးရှိတဲ့အခါမှာတဲ့အခြေအနေကမကောင်းရင်တော့သင်ရတာလည်းမအံ့ဩဖွယ်ရကောင်းကြီးမြင်ခံစားမှာဖြစ်တယ်ဒါအံ့ဩစရာအဲ့တော့ကျွန်တော်ပြောသက်တာတည်းမှာယုံကြည်သူဆိုတာကအချိန်လေးပေါ်မှာရက်တည်တာပေါ့မြင်ရတဲ့အချိန်လေးနဲ့သွားတာမဟုတ်ဘူးဘာနဲ့သွားတာလဲအပန်နဲ့သွားတာသုံးဆိုတာကလည်းအရှိန်နည်းနည်းလောက်ပဲမြင်ရတာအရှိန်နည်းနည်းလောက်ပဲအဝေးမမြင်အောင်သွားဒါပေမဲ့သူကဘာနဲ့သွားလဲဆိုတော့သူခရီးသွားရင်သူအပန်နဲ့ပဲသွားဘူးသူအတန်သားထောင်လာသူရင်းအတန်သားထောင်သူရင်းအတန်နဲ့ဝေးဝိုင်းရတာလမ်းလွဲပြီအဲ့သူကဒါပေမဲ့သူကဘာပဲနားထောင်လာသူရင်းအတန်ဒီမှာဖယားသခင်ကဣဇက်မင်းအဖေလက်ထက်တုန်းကတော့အဂုရုပြီကိုသွားတယ်မင်းမသွားနဲ့တော့ငါပြလက်တဲ့နဲ့ပြီပါပဲမင်းနေအဲ့ဒီမှာပဲမင်းစိုက်ပျိုးဖះပြောတဲ့အတိုင်းပဲရေမရှိတဲ့အချိန်မှာစိုက်ပျိုးလို့ခတ်ခဲတဲ့အချိန်မှာမျိုးစိတ်ကျဲတယ်အချိန်နေကြောင်းကောင်းကြီးရတာမဟုတ်တော့အချိန်နေကြောင်းအသီးတွေအစတရားပြီးတာမဟုတ်ရေတွေမြဲမြဲလောင်းနိုင်လို့အသီးပြီးတာမဟုတ်မြေဩဇာကောင်းလို့အသီးပြီးတာမဟုတ်ဖះရဲ့ blessing ဖြစ်တယ်ဒါကြောင့်ဖះသခင်ကောင်းကြီးကအချိန်နေထက်တာလွန်သွားတယ်ဒါမှမဟုတ်သင်အချိန်နေဘလို့ဝဲဖြစ်နေပါသေးသင်ဟာဖះအသံနဲ့အသက်ရှင်မယ်ဆိုရင်အဲ့ဒီဆိုးဝါးတဲ့အချိန်နေမှာပဲလေကောင်းကြီးမြင်္ဂလာကိုဖះကဖြစ်စီတယ်ဖះဖြစ်တယ်ဆိုပြရ။ဒါကြောင့်မို့အိဇက်ကအဲ့အလွန်ကြီးပွားတယ်တဲ့စီးစိမ်တိုးတက်တယ်တဲ့အဥ္စာများပြားတယ်တဲ့တိုးတွေနွားတွေကြုံနေတဲ့ပြည်စုံတဲ့ခါမှာတဲ့ဖိလိတိလူတွေကသူ့ဘာလို့လဲညူစုတယ်ဟာမကြိုက်တော့မကြိုက်တော့ညူစုတဲ့ခါမှာတဲ့မင်းငါတို့စီကနေဘာလို့တော့မင်းထွက်သွားလိုက်တော့မင်းကငါတို့တိုင်းပြည်မှာလာနေပြီးတော့ကောင်းစားနေတာနော်နေတော့ငါတို့တိုင်းပြည်အခုကငါတို့ကဘာအစားစရာမရှိဘူးမင်းကဘာဖြစ်လဲအစတရားသောအသီးနှံတွေသီးနေတာဟာဘယ်အချိန်ကာလမှာဖြစ်နေရလဲအစာခေါင်းမှလည်းကာလဖြစ်တယ်အချိန်ကမကောင်းပါဘူးဒီနေ့ကပ္ပာကြီးကအချိန်ကောင်းချိန်မှာကောင်းမယ်ဒါပေမဲ့သင်ရဖျားနှုတ်ကပတ်တော်မှာရက်တည်ရင်အဲ့ဒီဆိုးဝါးတဲ့အချိန်တွေမှာသင်အားဖြင့်ဘုရားသခင်ကကောင်းကြီးမင်္ဂလာဖြစ်စေမှာဖြစ်တယ်ဣဇက်ပွားများတော့အဲ့ဒီလူတွေလည်းအစာစားရတာဗောဒါပေမဲ့အဲ့ဒီလူတွေကသူ့ကိုဘာလို့လဲမညူစုတယ်မနာလို့ဖြစ်တာဒါကြောင့်မို့ဘုရားသခင်ကောင်းကြီးမင်္ဂလာဖြစ်လာတဲ့ခါမှာမနာလို့ဖြစ်တယ်လောကသားတွေဒါပေမဲ့အဲ့ဒီအချိန်မှာဣဇက်ကသူပြောလို့ရတယ်ဒါငါကောင်းကြီးနဲ့ငါပဲငါစိုက်ပြိုးလို့ငါဘာငါဖြစ်တာမင်းတို့ဘာမှငါ့ကိုနှင်ထုတ်လို့နှင်ထုတ်စရာမလိုဘူးပြောလို့ရတယ်ဒါပေမဲ့ तू ဘာလို့လဲဘာမှမပြောသူတို့နှင်ထုတ်တဲ့ခါမှာအသာတကြီးပဲ तू ဖတ်သွားလိုက်အသာကြီးဖတ်သွားပြီးတော့ तू ဘယ်နေရာမှာနေလဲဆိုရင်တဲ့ဂီယာကြိုက်နေမှာတဲဆောင်ကြိုက်ဝမ်းတစ်ခုထဲမှာတဲဆောင်ပြီးတော့နေတယ်ဆိုတော့တွေ့ရအဲ့ဒီဂီယာကြိုက်နေမှာသူ့ရဲ့အဖေအာဗြဟံကျွန်နေတူးထားတဲ့ရေရင်းတစ်ခုရှိတယ်အဲ့ဒီရေတွင်းကိုသူတို့ကပြန်ဖော်တယ်။နော်ရေတွင်းကအမိုက်တရိုက်တွေနဲ့ပြည့်နေတယ်။ဒါပေမဲ့အဲ့ဒီရေတွင်းကိုပြန်ဖော်တဲ့ခါမှာအဲ့ဒီရေတွင်းကရေထွက်တယ်။နော်သူတို့နေရာမှာရေတွင်းတွင်းရေထွက်ဖို့ဆိုတာမလွယ်ဘူး။ရေတွင်းတွင်းရေထွက်ရင်ဒါအားရွှေပဲ။ဘောက်တိတ်ဆန်တွေတောက်လို့ရပြီ။အပင်ဆိုက်လို့ရပြီ။လူတွေအသက်ရှင်လို့ရ။အဲ့ဒီရေတွင်းအာဗြဟံလက်ထက်ကတူးခဲ့တဲ့ရေတွင်းကိုပြန်ဖော်တဲ့ခါမှာရေထွက်တယ်တဲ့။ဒါကြောင့်မို့တဲ့အဲ့ဒီရေတွင်းနားမှာသူတို့ကနေတယ်။ဒါပေမဲ့တဲ့အဲ့ဒီရေတွင်းကိုတဲ့ဂီယာသူတို့ကိုနှင်ထုတ်လိုက်တဲ့ဂီယာနွားချောင်းသားတွေကရောက်လာပြီးတော့ဒါငါတို့နေရငါတို့ပိုင်နဲ့မင်းတို့ထွက်သွားအဲ့ဒီရေတွင်းကိုလာပြီးတော့လူရက်တယ်လူရက်တဲ့ခါမှာအဲ့ဒီရေတွင်းကိုအေသက်အမိဖြင့်မှဲ့တယ်ဆိုသူရအဲ့လိုလာလူတဲ့ခါမှာတကယ်တော့ဘာမှမဆိုင်သူ့ဘို့သူ့ရဲ့အဖေအာဗြဟံကျွန်နေတူးထားတဲ့ရေတွင်းရေတွင်းကပြတ်သွားလို့သူတို့ကပြန်ဖော်တာပြန်ဖော်လို့ရေထွက်တာအဲ့တော့သူတို့ပိုင်နဲ့ဆိုပြီးတော့သူတို့ဘာလုပ်လဲအာနိုင်တဲ့စီးနေလောက်တာဒါအနိုင်ကျင့်တာပြန်ပြီးတော့ပြောလို့ရတယ်ပြန်တိုက်ခိုက်လို့ရတယ်ဣဇက်မှလည်းကြွနေအများကြီးပဲသူ့အဖေလက်ထက်တည်းကအာဗြဟံကဟိုးလောတောက်တော်တွားတိုက်နိုင်တဲ့အင်အားရှိတယ်သူ့မှာကြွနေတပည့်တွေအများကြီးပဲသူ့မှာလည်းအင်အားပြည့်ရှိတယ်ပြန်တိုက်လို့ရတယ်ဒါပေမဲ့ဣဇက်ဘာလုပ်လဲဘာမှမတုံ့ပြန်ဘူးတဲ့နောက်တနေ့ကပြောင်းသွားတယ်ယူပါစေမင်းတို့လိုချင်တယ်ယူပါစေဟာဒီမှာဣဇက်ရဲ့စိတ်ငြိမ်သဘောထားတွေ့တယ်နော်သူ့ကိုရန်တုံ့ရန်ပြုတ်မဲ့သူကိုရန်နဲ့ဘာမလုပ်လဲပြန်မတုံ့ပြန်အောင်နော်ရန်နဲ့ပြန်မတုံ့ပြန်အောင်သူ့ရဲ့ဒေါသအမျက်နဲ့သူပြန်ပြီးတော့မတုံ့ပြန်အောင်အေးမင်းတို့လိုချင်လဲယူပါစေနောက်တနေ့ဘာလို့သွားလဲပြောင်းသွားတယ်နောက်တနေ့ပြောင်းတယ်နောက်တစ်ဖန်အချားသောရေတွင်းကိုတူးပြန်ကြ යි နောက်တနေ့ရောက်တဲ့ခါမှာရေတွင်းအစ်စ်သူတို့ပြန်တူးတယ်ထိုးရေတွင်းကိုလည်းတဖန်လူကြသောကြောင့်တိတနာအမိဖြင့်မှဲ့လေနောက်တစ်ခါရေတွင်းသွားတူးတော့လဲရေထွက်ပြန်အောင်တဲ့အဲ့ဒီရေတွင်းကိုလည်းဟိုလူတွေကဘာလုပ်လဲ။ဘာလို့ဆိုင်လူတွေကလာပြီးတော့လူပြောင်။အားနဲ့မရအောင်လို့ဒါကလည်းငါတို့ပိုင်နေပဲတဲ့ငါတို့ပေးတဲ့ငါတို့ရေတွင်းတဲ့။ဟိုမှာတစ်ခေါက်လာလူကွယ်ဒီတစ်ခေါက်လည်းလာဒီတစ်ခေါက်တော့အသေးမခံနိုင်တော့ဘူး။
เนาะอีซัซีมาแลตู้ไอ้เงยตาเลยชื่อมาเวอาตู้อีซัจีโอပြောมาเวကျွန်တော်တို့ဒီတစ်ခေါက်တော့သီးမခံနိုင်တော့ဒီတစ်ခေါက်တော့မလုပ်နဲ့ပြန်ချအောင်လေဒီကောင်ဒါတသက်အနိုင်ကျင်းတာပထမတစ်ခေါက်သူတို့မြို့တွေကထွက်ဆိုတော့မနေဘူးထွက်ပေးလိုက်ပြီအခုဘိုးဘေးကြီးအာဘရန်တူးခဲ့တဲ့ရေတွင်ပြန်တူးတော့လေလာလှုပ်တယ်ပေးလိုက်ပြန်ပြီအခုတစ်ခေါက်ဘာမှမဆိုင်တဲ့တနေရာမှာအသက်တူးတာအဲ့ဒါကိုလည်းဘာလို့လဲပြန်လာလှုပ်တယ်ကျွန်တော်ဒီတစ်ခေါက်တော့ပြန်ချအောင်ဒါပေမဲ့အီဇက်ဘာလို့လဲမလုပ်ပါနဲ့ပေးလိုက်ပါအီဇက်စိတ်နေသဘောတာဘတော်မှရန်နဲ့ပြန်မတုံ့ပြန်သူပေးလိုက်တယ်သူရဲ့တပည့်တပန်းတွေကအားရမှာမဟုတ်ဘာလဲပြန်တာပြန်ပြီးတော့တုံ့ပြန်သင့်တာဗောပြန်တုံ့ပြန်သင့်တာဗောငါတို့မှားတဲ့အချိန်တွေမှမဟုတ်တာငါတို့မှန်နေတဲ့အချိန်တွေပဲပြန်တုံ့ပြန်သင့်တာဗောဒါပေမဲ့ तू ပြန်တုံ့ပြန်လားမတုံ့ပြန်ဘူးတနေရာနောက်တနေရာရောက်သွားတယ်ကပောက်ချန်ခန်းကြီး26အပိုင်ငယ်22မှာထိုရက်မှနေရာပြောင်း၍အခြားသောရေတွင်းကိုတူးကြည်ထိုရေတွင်းကိုအပေသူမြမလူရက်သောကြောင့်ငါတို့နေစရာအခွင့်ကိုယခုထောင်းတော့ဗျာပြီးတော်မူပြီဖြစ်၍ EP9 ငါတို့သည်စီးပွားများပြားကြနိုင်ပြီဆိုလဲထိုရေတွင်းကိုယဟောဘုတ်ပြီဖြင့်မှဲ့တည်းနောက်တစ်ပတ်နေရာပြောင်းပြီးတော့ရေတွင်းတူးတဲ့ခါမှာဘသူမှလာမလို့တော့အော်ဒီနေရာမှာတော့ငါတို့ဘုရားသခင်ကောင်းကြီးပေးပြီဘသူမှလာမလို့တော့ဘူးအဲ့ဒီရေတွင်းကိုတော့ဘလို့နာမည်ပေးလိုက်လဲယဟောဘုတ်လို့နာမည်ပေးလိုက်တယ်ဆိုတွေ့ရဒါကြောင့်မို့အော်စရာကောင်းတယ်ဤဆက်တူးတဲ့ရေတွင်းနိုင်ပါလို့လဲရေထွက်တယ်ဆိုတော့တွေ့ရတယ်နော်သူတို့နေရာမှာတူးတဲ့ရေတွင်းတိုင်းရေထွက်ဖို့ဘလို့မှမဖြစ်ဒါပေမဲ့ तू တူးလိုက်တိုင်းမှာရေထွက်တယ်အဲ့ဒါဘာလဲဆိုတော့အခြေအနေကြောင့်မဟုတ်ဘုရားသခင်နဲ့တွားတဲ့ခါမှာဘုရားသခင်ကကောင်းကြီးရှိတဲ့ခါမှာ तू ရှိတဲ့နေရာမှာကောင်းကြီးကိုဖြစ်နေတာဒါကြောင့်မို့ကျွန်တော်တို့ကလေအခြေအနေကောင်းလို့ကျွန်တော်တို့အသက်တာထဲမှာကောင်းတာမဟုတ်ကျွန်တော်တို့ကိုယ်တိုင်ကအဲ့ဒီအခြေအနေကိုပြောင်းလဲပြန်နော်ကျွန်တော်တို့ကိုယ်တိုင်ကဘာလုပ်နေရလဲထူးခြားနေတာကျွန်တော်တို့ရှိတဲ့နေရာမှာကောင်းကြီးမင်္ဂလာဘာလုပ်နေရလဲရှိနေတာဘုရားသခင်ကကျွန်တော်တို့အားဖြင့်အဲ့ဒီမာရွေးတဲ့အခြေအနေလောကကြီးထဲမှာဖြစ်ပြနေတဲ့အခြေအနေတွေအားလုံးကိုကျွန်တော်တို့အပြင်ကြောင်းမြန်ပြန်ပြီးတော့လုပ်ပြမှာဖြစ်တယ်အစာခေါင်းပါတဲ့ကာလမှာတဲ့စဉ်းစားကြည့်နော်ဟိုတာမန်အခြေအနေမှာအစတရားတော့အသီးနှံရရတယ်ဆိုရင်နည်းနည်းကြားကောင်းသေးတာဗောနော်စိုက်ပြိုးလို့ဟိုဖြစ်ထွန်းနေပါ냐ဆိုအခုကတာမန်အခြေအနေမျိုးမိုးခေါင်ရေရှားတဲ့အခြေအနေမှာဝါကောင်းကြီးဖြစ်တာဘာဖြစ်လို့ဘုရားသခင်အဲ့ဒီမိုးခေါင်ရေရှားတဲ့အခြေအနေကြားမှာဣဇက်ကိုအစတရားတော့အသီးနှံပေးတယ်တဲ့လားလူအနေနဲ့ဘာမှလုံးလုံးမရတဲ့အခြေအနေမှာဘုရားသခင်ကသူ့ရဲ့လက်တော်ကိုပြသတာဖြစ်တယ်။လူအနေနဲ့ဘာမှလုံးလုံးမရတဲ့အခြေအနေမှာတိတာသွားတာအီးဆက်ကြောင့်လုံးဝမဟုတ်တော့ဘူး။မြေဩဇာကြောင့်မဟုတ်တော့ရေလောင်းနိုင်လို့လည်းမဟုတ်တော့အခြေအနေကြောင့်မဟုတ်တော့ဘုရားရဲ့ blessing ဖြစ်တယ်။ဘုရားကောင်းကြီးစွာပေါ်လွင်နေတာ။ဒါကြောင့်မို့ကျောင်းအသက်တာထဲမှာဘုရားသခင်ရဲ့စကားကိုအီးဆက်ကဲသို့နားထောင်ပြီးတော့အီးဆက်ကဲသို့ကောင်းတဲ့စိတ်နေသဘောထားနဲ့အရာရာတိုင်းကိုတုံ့ပြန်မယ်ဆိုရင်ဘုရားသခင်သင်ရဲ့အခြေအနေကိုပြောင်းလဲပြောင်းမှာဖြစ်တယ်။အီးဆက်ကဘရောမှာမကောင်းတဲ့စိတ်တွေပေါ်လာနေမတုံ့ပြန်ရန်နဲ့မတုံ့ပြန်သူ့ကိုဗိုလ်ကြတဲ့လူတွေသူ့ကိုနိုင်တဲ့စီနေလောက်တဲ့လူတွေယူပါစေတနေ့ရထွက်သွားပြလိုက်တယ်အဲ့ဒီအတွက်ကြောင့်တဲ့ဘုရားသခင်သူ့ကိုကောင်းကြီးပေးတယ်အဲ့ဒီရက်ကနေပြီးတော့ပေရရှိဘရက်ကိုပြောင်းတဲ့ခါမှာဘုရားသခင်ကသူ့ကိုထင်ရှားတယ်ငါအာဗြဟံရဲ့ဘုရားဖြစ်တယ်မင်းမစွင့်နဲ့မင်းဘက်မှာငါရှိတယ်မင်းကကောင်းကြီးပေးမယ်အဲ့ဒီရက်မှာရစ်ပလင်ကိုတဲပြီးတော့ဘုရားသခင်ကိုပထနာပြုတယ်တဲကိုလည်းစောက်တယ်ကျွန်းတို့ဒီလည်းရေတွင်းကိုတူးကြတယ်ဘယ်နေရာတူးတူးရေထွက်တယ်ဟာအံ့ဩစရာကြီးနော်အဲ့ဒီခါမှာတဲ့ဘသူကလိုက်လာလဲဆိုတော့သူ့ကိုနှင်ထုတ်လိုက်တဲ့အဘိမလက်မင်းကလိုက်လာတကူတကဟာအီဇန်မင်းအတ္တတာတော့ငါတို့ကြည့်တဲ့ခါမှာတဲ့မင်းဟာဘုရားသခင်ကောင်းကြီးရှိတဲ့သူပဲဒါကြောင့်မို့တဲ့ငါတို့ပြန်ပြီးတော့အပြစ်ပြန်မလုပ်ပါနဲ့ငါတို့ပြန်မတိုက်ခိုင်းနဲ့နော်တဲ့သူနဲ့ဘာလုပ်ရလဲစစ်ပြင်းကြီးနဲ့စာချုပ်လာပြန်ချုပ်ရတယ်တကယ်တော့သူကသူကြောက်ပြီးတော့လာတာအိဇက်ကဘာမှသူတို့ပြန်မတုံ့ပြန်ဘူးပြန်ပြီးတော့သူတို့မိသားအဖွဲ့ဖို့လာတယ်မိသားအဖွဲ့ဖို့လာပြီးတော့အဲ့ဒီအဘိမလက်မင်းကသူဘာတတ်သိခံလဲတလားအိဇက်ကသူ့ကိုယ်သူတတ်သိခံတာမဟုတ်တော့အဘိမလက်မင်းကဘု து ကြောင့်တတ်သိခံလဲအဲ့ဒီအိဇက်ရဲ့အကြောင်းတတ်သိခံသင်သည်ထောင်တော်ဘုရားကောင်းကြီးပေးတော်မူသောသူဖြစ်ပါ၏ဟုဆိုကြလေတော့မင်းဟာတဲ့ဘုရားသခင်ကောင်းကြီးပေးတော်သူပဲအိဇက်ကိုတပါးအမျိုးသားကဘာလို့သွားလဲပြန်တတ်သိခံအတိရေမင်းကဖះကောင်းကြီးပေးတော့သူပဲဒါကြောင့်မို့ငါတို့ပြန်ပြီးတော့မင်းပုံမှာမှားခဲ့တဲ့ຢာကြီးကပြန်မတုံ့ပြန်ပါနဲ့တဲ့ငါတို့မိသားရဖွဲ့ကြဆိုပြီးတော့ကြောက်ပြီးတော့လာပြီးတော့မိသားရဖွဲ့တယ်ဆိုအကြောင်းရန်သူကတော့စပွဲလာပြန်ခင်းရဒါကြောင့်မို့ကျွန်တော်ရန်သူရှိမှကျွန်တော်ဖို့စပွဲကိုခင်းတယ်ဆိုရနှုတ်ကပတ်တော်တိုင်းပဲရန်သူကပြန်ပြီးတော့စားပွဲနဲ့လာမိသားရလာဖွဲ့ရဒါကြောင့်သင်ကဖះသခင်နဲ့မှန်မယ်ဆိုရင်အခြေအနေတွေဘယ်လိုပဲရှိနေပါစေဒေ
ဒီနေ့ဘုရားသခင်ကတင့်ကိုမစားကောင်းကြီးပြောဖြစ်တယ်။အဲ့ဒီအချိန်ဒီထဲမှာတင့်ကဘလို့ respond လုပ်မလဲ။ဘလို့တုံ့ပြန်မလဲဆိုတော့ဘုရားသိစိတ်ဝင်စားတယ်။ဣဇက်ကတော့ဘတော်မှာမှားယွင်းတဲ့နှလုံးသားနဲ့မတုံ့ပြန်ဘူး။ဘုရားစကားကိုနားထောင်တယ်။ဣဇက်ကယံသူတွေကိုသူ့ကိုအနိုင်ကျင့်တဲ့သူတွေကိုပြန်ပြီးတော့တံပြန်တိုက်ခိုက်ဖို့အတွက်ပြန်ပြီးတော့ဒုက္ခပေးဖို့အတွက်သူမတုံ့ပြန်ဘူး။သီးခံကျင့်တယ်ပဲသူကလုပ်လိုက်လေ။တုံ့ပြန်လိုက်တယ်။အဆုံးသတ်မှာအဲ့ဒီယံသူကသူ့ကိုမလုပ်ရလဲ။ပြန်တောင်းမှန်။ပြန်မိတ္တာဖွဲ့ရ။အာဒါကြောင့်မို့အန်ဩစရာနော်။ကျွန်တော်တို့ရဲ့ဘလို့တုံ့ပြန်မလဲဆိုတဲ့အရာကိုဘုရားသခင်ကသိစိတ်ဝင်စားတယ်။သင်တုံ့ပြန်မှုပေါ်မှာသင်ရဲ့အခြေအနေကပြောင်းလဲသွားမှာဖြစ်တယ်။ကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာ event ဆိုတာ30ရာခိုင်နှုန်းပါပဲ။ response ကတော့90ရာခိုင်နှုန်းဖြစ်တယ်။အဲဒီသင်ရဲ့တုံ့ပြန်မှုကောင်းရင်သင်ရဲ့ရလက်ကလည်းကောင်းလာ။သင်ရဲ့တုံ့ပြန်မှုမကောင်းရင်ရလက်ကလည်းဆိုးသွားသွားမှာဖြစ်တယ်။ဒါကြောင့်မို့ဘယ်အခြေအနေပဲကြုံကြုံလောကကြီးမှာဖြစ်ပျက်နေတဲ့အရာအလုံးကဘုရားရဲ့အခွင့်အရေးကဖြစ်ပျက်နေတာဖြစ်တယ်။ဘုရားအခွင့်မရှိဘဲနဲ့ဘာတစ်ခုမှဖြစ်မလာကျွန်တော်လူငယ်တယောက်ကမေးတယ်ဆရာတဲ့ယောဘအသက်တော်ကြည်ပါတဲ့ယောဘအသက်တော်မှာတဲ့ဖခင်သခင်ကယောဘကိုစာတန်ရှေ့မှာဖြောက်မှတ်တယ်လို့ပြောချင်တာနဲ့သူ့သားသမီး၁၀ယောက်ကိုဘာလို့ဖခင်သခင်တပ်ပလိုက်ရတာလဲတဲ့ကျွန်တော်မေးတယ်မေးကုန်မေးတော့ဖခင်သခင်မတရားဘူးတဲ့သူ့သားသမီး၁၀ယောက်ကဘလိုင်းသိမ်သွားတာလားအာကျွန်တော်သူပြောပြတယ်အာမဟုတ်ဘူးလို့ယောဘကိုဘုရားသခင်ကဖြောင်းမတ်ဖို့အတွက်စာတန်ရှိမှာဖြောင်းမတ်တယ်ဆိုတဲ့အကြောင်းဘုရားသခင်တတ်သိထူခြင်းနဲ့ဘုရားဖြစ်တယ်ဒါမှန်ပါတယ်ဒါပေမဲ့သူ့သားသမီး၁၀ယောက်ကိုဘုရားသခင်တတ်ပလိုက်တာတော့မဟုတ်ဘူးနော်လို့ဘုရားမတတ်ဘူးလို့ဘယ်သူတတ်လိုက်တာစာတန်တတ်လိုက်တာစာတန်ဖြည့်ဆည်းပလိုက်တာဘုရားဘာပဲလုပ်လိုက်တာလဲအခွင့်ပဲပေးလိုက်တာမင်းကြဲ့တယ်လို့စုံစမ်းလို့ရတယ်ယောဘကြီးကိုငါအပေါ်မှာတစ္ဆာရှိတော်သူဖြစ်တယ်ဘုရားအခွင့်ပေးလိုက်အဲ့ဒီဒုက္ခဆင်းရဲခြင်းစုံစမ်းခြင်းတွေအားလုံးကဘုရားအခွင့်တော်နဲ့ဖြစ်လာတာဖြစ်တယ်ဒါမဲ့ယောဘသားသမီးတွေသေဖို့ယောဘစီးစိမ်ဥစ္စာတွေပြုတ်သွားဖို့ယောဘမှာအနာရောဂါတွေဆွဲဖို့ဖခင်လုပ်တာတခုမှမဟုတ်ဒုက္ခဆင်းရဲခြင်းတွေကဖခင်ခွင့်ပဲပြုတ်လိုက်တာစာတန်မိကုန်ရန်ကုန်လုပ်တာဒါကြောင့်မို့လောကမှာကြုံနေရတဲ့ပြဿနာတွေဒုက္ခနိုင်ငံရေးလူမျိုးစည်းဝါးရေးအားလုံးစာတန်ကသူကဘာလုပ်မလဲတခိုးသည်ခိုးမယ်တတ်မယ်ဖျက်ဆီးမယ်ဖခင်သခင်ကဘာလုပ်ထားတာလဲအခွင့်ပဲပေးထားတာစာတန်ကိုအနက်ဆုံးသောတွင်းထဲကိုချဖို့အချိန်မရောက်သေးသောကြောင့်ဘာလုပ်ထားလဲအခွင့်ပေးထားတယ်စာရန်ကိုလည်းဖခင်အခွင့်ပေးထားတယ်လူတွေကိုလည်းဖခင်သခင်ပေါ့တာလေမိုက်ရှင်တဲ့သူမိုက်လို့ရတယ်အခွင့်ပေးထားတော့မယ်ကျိုက်တယ်လို့တုံ့ပြန်လို့ရတယ်အဲ့ဒီတုံ့ပြန်မှုပေါ်မှာရလက်ကပြောင်းသွားတယ်တယောက်ချင်းစီလိုက်နဲ့ဆိုင်တင်မလို့တုံ့ပြန်လူရောစာရန်ရောဖခင်အခွင့်ပေးသူတဘာဝကိုလည်းဖခင်သခင်ပေါ့တာလေအခွင့်ပေးထားတယ်စဉ်းစားကြည့်တော့ကဘာဦးချမ်းမှာ9နှစ်အစာပေါ့ကျွဲဝါခြင်းနဲ့9နှစ်အစာခေါင်းပါခြင်းမဖြစ်အောင်ဖခင်တားလို့ရတာပဲဒါပေမဲ့အဲ့တဘာဝတရားကိုဖခင်တားလားလုံးဝမတောင်းဖခင်သခင်ကအဲ့ဒီခုနှစ်အစာပိုးကျွေးဝါခြင်းကိုလည်းဖြစ်စေတယ်ခုနှစ်အစာခေါင်းမခြင်းကိုလည်းဖြစ်စေတယ်ဒါပေမဲ့အဲ့ဒီဖြစ်လာတဲ့အချိန်တွေမှာဘုရားဘုသူ့တုံးသွားတယ်ယောသက်ကိုတုံးသွားယောသက်ရဲ့စိတ်နေသဘောထားဒီအင်မတန်မှကောင်းတဲ့အတွက်ကြောင့်ဘုရားသခင်ကအဲ့ဒီခုနှစ်အစာပိုးကျွေးဝါခြင်းနဲ့ခုနှစ်အစာခေါင်းမခြင်းပြဿနာထဲမှာအဲ့ဒီပြဿနာကိုဘုရားကမဖြစ်စေတာမဟုတ်အဲ့ဒီဖြစ်လာတဲ့ပြဿနာထဲမှာဘုံတော်ထင်ရှားဖို့အကြောင်းရှိတယ်အဲ့ဒီဖြစ်လာတဲ့ပြဿနာထဲမှာဘုရားဘုသူ့တုံးသွားလဲယောသက်ကိုတုံးသွားအဲ့ကြောင့်ယောသက်စိတ်ကလေးကအင်မတန်မှကောင်းလို့ဖြစ်တယ်။သူ့ကိုယ်တွေသူ့ရောင်းစားလိုက်တယ်နော်။အကိုတွေအပြစ်မတင်ဘူး။သူ့ကိုယ်တွေနဲ့သူပြန်တွေ့တဲ့အခန်းလေးနော်ကျွန်တော်တို့အိဇလန်လေးမှာအကိုတွေနဲ့ပြန်တွေ့တဲ့အခါမှာလေအကိုတွေကကြောက်တာ။ယောသက်ကတော့ပြန်တတ်မှာဆိုလို့ငိုပြီးတော့လေဒူးထောက်ပြီးတော့တောင်းပန်။အကိုတွေသူပါပြောဆိုမင်းတို့ဘာမှမစိုးရင်နဲ့တဲ့။မင်းတို့ပို့လိုက်လို့မင်းတို့ရောင်းစားလိုက်လို့ငါအဲကုတုပြီကိုရောက်လာတာမဟုတ်ဘူးတဲ့။ဖရာသခင်ကတဲ့သူ့အကြံစီရှိတယ်။လူအပေါင်းအသက်ချမ်းသာဖို့ရန်တို့ဒီအစာခေါင်းပွားခြင်းကာလမှာလူသားမျိုးနွယ်တွေအများကြီးသိသွားနိုင်တယ်အဲဟဲဒီအကြံစီဘုရားမှာရှိတယ်လူတွေအသက်ရှင်ဖို့အတွက်ငောက်ကြိုပြီးတော့ဘုရားသခင်ကဘာလို့လဲအဲကုတို့ပို့လိုက်တာဖြစ်တယ်မင်းတို့ပို့လို့ရောက်တာမဟုတ်ဘူးတဲ့ဘုရားသခင်ပို့လိုက်တာပါသူမင်းတို့ကိုယ်ကိုမင်းတို့အပြစ်ပြန်မပြုတ်ပါနဲ့ဟာဘလောက်နှလုံးသားကောင်းလဲနော်သူ့ကိုယ်တွေကိုသူဘာမှမလုပ်တတ်ပြန်သူ့ကိုယ်တွေသူ့ကိုယ်သူတစ်ခုခုပြန်လုံမှာဆိုလို့ဘာမှမလုံနဲ့နော်တဲ့ဒါမင်းတို့လုံတာမဟုတ်ဘူးတဲ့ဘုရားကအဲ့အကြံစီနဲ့လုပ်ပေးတာဟောအဲ့လိုစိတ်နှလုံးသားအင်မတန်ကောင်းတဲ့သူသူထောင်ထဲကထွက်လာတဲ့အခါမှာသူ့ကိုမတရားလုပ်ပြီးတော့ထောင်ထဲကိုပို့တဲ့ပေါတိဖာမိန်းမကိုပြန်ကလေးသားချေလို့ရပါတယ်သူဘာမှပြန်ကလေးသားမချေပါဘူးယောသက်ရဲ့တက်တာထဲမှာနှလုံးသားအင်မတန်မှာကောင်းတယ်အချိန်နေရဘဝကြီးကအဖေ့အိမ်မှာနေတော့နှွေးထွေးစွာနဲ့နေရတယ်အကိုတွေရောင်းစားလိုက်တာကျွံဖြစ်သွားတယ်နေပူမိုးရွာမလျှော့သူများရဲ့စပါးတွေကိုလှမ်းပေးရတယ်သူများရဲ့သိုးတွေကိုကြောင်းပေးရတယ်သူများနွားတွေထိန်းပေးရတယ်နေပူမိုးရွာမလျှော့အလုပ်လုပ်ရတယ်သူများရိုက်ရင်လည်းခံရတယ်တကယ်နုနုဖက်ဖက်နေတဲ့ဘဝကနေအင်မတန်မှကြမ်းတမ်းပြီးတော့ဘဝကြီးကခါသီးသွားတယ်။ဖြစ်ချင်ရဖြစ်กว่าဆိုပြီးတော့ဘဝကိုခါသီးစွာနဲ့တုံ့ပြန်လိုက်လို့ရပါတယ်။ဒါပေမဲ့ယောသက်ကဘဝကိုခါသီးစွာနဲ့ဘယ်တော့မှမတုံ့ပြန်ဘူး။အကောင်းဆုံးပဲသူပြန်တုံ့ပြန်တယ်။
ကျွန်လုတ်ကိုလည်းအကောင်းဆုံးလုတ်တယ်ပေါ်တီဖာအိမ်မှာလည်းအကောင်းဆုံးလုတ်တယ်ထောင်ထဲကျပြန်တော့လည်းအကောင်းဆုံးဆက်လုတ်တယ်ဟိုးဘယင်နန်းတော့မှာရောက်တဲ့ခါမှာလည်းအကောင်းဆုံးပဲသူဆက်လုတ်တယ်ဆိုတော့တွေ့ရဒါကြောင့်အရာရာတိုင်းကိုကောင်းသောစိတ်နေသဘောထားနဲ့တုံ့ပြန်တဲ့ခါမှာဖရာသခင်ကအဲ့ဒီ9နှစ်အစာခေါင်းပွားခြင်းဆိုတဲ့အခြေအနေကိုဖရာကမတောင်းဖြစ်စေလိုက်တယ်တဘာဝတရားကိုဖရာကမတောင်းဒါပေမဲ့အဲ့ဒီဖြစ်လာတဲ့တဘာဝတရားထဲမှာဖရာကဘာလို့သုံးသွားလဲယောသကသုံးသွားတယ်ဆိုတော့တွေ့ရဒါကြောင့်မို့ဖြစ်လာတဲ့အခြေအနေတွေဖရာကမတောင်းပါဘူးဒါပေမဲ့အဲ့ဒီအခြေအနေထဲမှာသင်ရင်တုံ့ပြန်ကြရင်မတိုင်အကြီးတယ်သင်ကကောင်းတဲ့စိတ်နေသဘောထားနဲ့တုံ့ပြန်မယ်ဆိုရင်တော့ဖရာသခင်အဲ့ဒီထဲမှာသင်ကိုကြီးမားစွာအသုံးပြုမှာဖြစ်တယ်ဒါကြောင့်မို့သမချမ်းသာတပိုက်ကယောမဩရစာအခန်းကြီး7အပိုင်းငယ်19နဲ့21ကိုကြည့်တဲ့အခါမှာကျွန်တော်ဒီအကြောင်းလေးတွေ့ရတယ်ယောမဩရစာအခန်းကြီး7အပိုင်းငယ်19နဲ့21ချစ်သူတို့သူတို့ဘာဒီသင်တို့ကိုပြစ်မှားလင်ကိုယ်တိုင်အပြစ်ပြန်၍မတုံ့ကြနဲ့သူတို့ဘာကိုယ်ပြစ်မှားရင်နဲ့ကိုယ်တိုင်အပြစ်ပြန်၍မတုံညာနဲ့အမျက်တော်ကိုအခွင့်ပေးကြလို့အမျက်တော်ကိုအခွင့်ပေးဆိုတာကိုယ့်ရဲ့ဒေါသအမျက်ကိုအခွင့်ပေးခိုင်းတာပေါ့အမျက်တော်လို့ပြောတော့ကြအောင်ဘသူ့ရဲ့အမျက်ကိုလဲဖခင်ရဲ့အမျက်တော်ကိုဘာလို့ခိုင်းတာလဲအခွင့်ပေးတာဖခင်စီရင်ပါစေဖခင်ရဲ့အမျက်တော်ကိုဘာလို့ခိုင်းတာလဲအခွင့်ကိုယ့်ရဲ့ဒေါသအမျက်ကိုအခွင့်မပေးနဲ့တဲ့ဒါကိုပြောတာဒါဝိရဲ့အသက်တာထဲမှာအဲ့ဒီသဘောတရားတော့တွေ့ရတယ်နော်သူ့သားအဘိရှလုံနန်းလူတဲ့ခါမှာသားနဲ့အဖေနဲ့စစ်မဖြစ်ချင်တော့ကဲမင်းဘယင်လို့ချင်တယ်လို့ပါနန်းတော်ကနေဘာလို့လဲစင်စင်ပေးတယ်ဖယ်ပေးတယ်သူကအာနာလူတာပေါ့ဒီအဘရှင်လုံးကအဖေရဲ့နန်းကိုအာနာလူတာအာနာလူလို့သူဘာလုပ်လဲအာသူဖယ်ပေးလိုက်သူဖယ်ပေးပြီးတော့သွားတဲ့လမ်းမှာတဲ့ရှောလူရဲ့အမျိုးရှိမိဆိုတဲ့လူကဘာလုပ်လဲသူ့ကိုဆဲတာကျိန်ဆဲတာကျိန်ဆဲမင်းဟာတဲ့เนาะဒီရှောလူရဲ့ထီးနှောင်းကိုမင်းလိုချင်တဲ့တော့ကြအခုတွေ့ပြီလားမင်းရဲ့သားရင်းကိုယ်တိုင်မင်းကိုဘာလုပ်လဲအဖေရင်းကိုပြန်တတ်ဖို့တော့ပြန်ပုံကန်တာနဲတော့နဲသေးတယ်သူဆဲဆဲပြီးတော့ဘာနဲ့တောင်ပြက်ကြောက်ခဲနဲ့ပါပြက်တယ်ဟာအဲ့ဒီအချင်းရာကိုဒါဝိရဲ့စစ်သူကြီးတွေကမခံနိုင်ဘူးဒီဘာမဟုတ်တဲ့ခွေးသေးကောင်တော့အဆင်ရှိတဲ့သူကအရှင်မင်းကြီးကိုဒီလိုပြောရမှာကျွန်တော်သွားသူခေါင်းသွားဖြတ်ပလိုက်အရှင်မင်းကြီးအမိတ်ပေးပါဒါဝိကတားတယ်ဟာမင်းတို့မလုပ်နဲ့ဘုရားသခင်ကတဲ့ငါ့ကိုဆဲပါစေဆိုပြီးတော့အခွင့်ပေးထားလို့သူဘာလုပ်ရတာလဲဆဲခွင့်ရှိတာဆဲပါစေတော့ဒါဝိရဲ့နှလုံးသားတော့ဆဲပါစေငါပြန်မတုံ့ပြန်ဘူးเออအခုငောင်းကိုဆဲနေတော့ကြောင့်ငောင်းမှာဒီခံစားရတဲ့အရာတွေငောင်းမှာပူလောင်နေတာဒီသားကိုသားကိုပြန်ပုံကန်လို့အေးအဲ့ဒီငါဘာမှမတုံ့ပြန်တဲ့အတွက်ကြောင့်တနေ့ဘုရားသခင်ငောင်းပြန်ပြီးတော့ပြန်ဆက်ပေးပါလိမ့်မယ်အဲ့ဒီအကျိုးဘုရားသခင်စီရပဲသူဘာလို့လဲအကျိုးမျောလဲနေပြန်ပြီးတော့အဲ့ဒီရှိမိကိုသူပြန်တုံ့ပြန်လားမတုံ့ပြန်ဘူးနောက်ဆုံးမှရှိမိကပေသွားလဲနောက်ရှိမိကအသက်ခံလိုက်ရဒါဝိကပြန်ပြီးတော့မတုံ့ပြန်ဘူးအဲ့ဟိုဘုရားသခင်အမျက်တော်ကိုဘာလို့ခုလဲအခွင့်ပေးဖို့ဖြစ်တယ်ဘုရားသခင်စီရင်လိုက်မယ်ကျမ်းစာလာဒီကငါသည်အပြစ်တရားကိုဘာလို့လဲစီရင်ပိုင်အပြစ်နဲ့လျောက်ငါဆက်ပေးမိဟုထာဝရဘုရားမိန့်တော်မူ၏ထို့ကြောင့်သင်ရန်သူသည်မွတ်သိမ့်လင်လှုပ်ကြွေးလောရင်ငတ်လင်တောက်ဆရာဖို့ပြီးလောထိုသူပြုလင်သူဤခေါင်းပေါ်၌မိခဲကိုပုံထားလိမ့်မည်ဒီနေရာမှာနှလုံးသားမှန်မှုတော့အရေးကြီးတယ်နော်သင်ရန်သူဟာမွတ်သိမ့်လင်လှုပ်ကြွေးပါတဲ့နော်သင်ရန်သူဟာတောက်ဆရာဖို့ငါလည်းတောက်စီရဖို့ပေးပါအဲ့လိုဆိုရင်တဲ့သူ့ရဲ့ခေါင်းပေါ်ငါပေါင်ပုံထားမလဲမိခဲကိုပုံထားမယ်ကျွန်တော်မိတ်ဆွေတယောက်ရဲ့သမီးလေးတယောက်ရှိတယ်သူနဲ့မတည့်တဲ့သူဆိုသူဘာလုပ်လဲတလားမြစ်တာပို့လိုက်ခေါင်းကြီးပေးလိုက်ပပားတဲ့သူ့ခေါင်းပေါ်မိခဲရောက်ပြီဘာဖြစ်လို့လဲဘာဖြစ်လို့ဆိုဒီမှာလေးမြစ်တာပို့လိုက်သူကဖះအာသူ့ခေါင်းပေါ်မိခဲပေါ်နော်သူကမြစ်တာပို့တာအကောင်းပို့တာမဟုတ်ဘူးဟိုမှာဖះသခင်သူ့ခေါင်းပေါ်ဘာတင်ဖို့လဲမိခဲတင်ဖို့နော်အဲ့နှလုံးသားမာပါကျွန်တော်တို့ရဲ့အသက်တာထဲမှာဘာတွေပဲလှုပ်လို့နှလုံးသားမှန်မှုရေးကြည့်တယ်။ဘာလို့ဆိုဘုရားသခင်ရဲ့ဘုရားသခင်ဘာပဲကြည့်လဲနှလုံးသားပဲကြည့်တယ်။ဒါကြောင့်ဖြစ်လာတဲ့အခြေအနေတွေအားလုံးကဘုရားအခွင့်မရှိဘာတစ်ခုမှဖြစ်မလား။အားလုံးဘယ်ကိစ္စမှမဆိုတော့ဘယ်ဘက်ပဲဖြစ်ဟိုဘက်ပဲဖြစ်ဒီဘက်ပဲဖြစ်ဘယ်ဖြစ်လာတဲ့အခြေအနေတွေအားလုံးကဘုရားအခွင့်မရှိဘဲနဲ့ဖြစ်မလား။ COVID-19 ဘုရားအခွင့်မရှိဘဲနဲ့ဖြစ်မလား။ကျောမြန်မာနိုင်ငံအခြေအနေတွေဘုရားအခွင့်မရှိဘဲနဲ့ဘာမှဖြစ်မလား။ဒါပေမဲ့အဲ့ဒီဖြစ်လာတဲ့အခြေအနေတွေထဲမှာဘုရားသခင်ကလူတွေကိုဒုက္ခရောက်စေတာတော့လုံးဝမဟုတ်ပါဘူး။လူတွေကိုသေစေတာတော့ဘုရားသခင်ကလုံးဝမဟုတ်ပါဘူး။လူတွေကိုဒီလိုမျိုးဖျက်ဆီးတာတော့ဘုရားလုံးဝမဟုတ်ပါဘူး။ဘုရားကအခွင့်ပေးလိုက်တယ်။အဲဒီဖြစ်လာတဲ့အခြေအနေထဲမှာသင်ဘလို့တုံ့ပြန်မလဲဆိုတာကိုဘုရားကစိတ်ဝင်စားတယ်။ခက်ခဲတဲ့အခြေအနေထဲမှာကျွန်တော်ဘုရားသခင်ဘလို့တုံ့ပြန်မလဲ။ကျမ်းစာမှာပြောလို့ဆိုအဆိုးအဖျင်အရှုံးမခံနဲ့အကောင်အဖျင်အဆိုးကိုနိုင်လို့အဆိုးတွေကတော့ရှိနေမှာပါတဲ့။
အဆိုးအဖြစ်အရှုံးမခံနဲ့အကောင်းအဖြစ်အဆိုးကိုနိုင်လို့ဆိုတာကဘာကိုပြောချင်တာလဲဆိုတော့ဇာတိသဘောအဖြစ်ဇာတိကိုပြန်တုံ့ပြန်ရင်တော့တဲ့အဲ့ဒါအရှုံးပဲဇာတိဆိုတဲ့သဘောအဖြစ်ပြန်တုံ့ပြန်တော့အရှုံးပဲအကောင်းအဖြစ်အဆိုးကိုနိုင်လို့အဲ့ဒီကြုံလာတဲ့လောကရဲ့ဇာတိအရာတွေကိုတဲ့ဝိညာဉ်သဘောနဲ့မလုပ်အောင်လဲပြန်တုံ့ပြန်ဝိညာဉ်သဘောနဲ့ပြန်တုံ့ပြန်တော့ကျွန်တော်ဘာလုပ်လဲအောင်မြင်ခြင်းပဲဟာအဲ့ဒါကြီးကအံ့ဩကြတယ်နော်ဘုရားသခင်ရဲ့လှုပ်ဝှက်ချက်ဖြစ်တယ်ဒါကြောင့်မို့ကျွန်တော်ကြုံလာတဲ့အချိန်ဒီတိုင်းမှာမကြုံပါဘူးမကြုံပါနဲ့လို့တားလို့မရဘယ်ကိစ္စမဆိုရင်ကြုံလာမှာပဲနော်ဒီရတဲ့အားလုံးကျွန်တော်လွန်ဆန်လို့မရပါဘူးကိုဗစ်ကာလကိုလည်းကျွန်တော်ကြုံပြီးတော့ဘာလုပ်လာလဲဖြတ်လာခဲ့ရမကြုံချင်လို့မရမဖြစ်ချင်လို့မရအောင်အဲ့ဒီအချိန်တွေကိုကြုံရတယ်အဲ့ဒီကြုံလာရတဲ့အချိန်တွေမှာသင်ဘလို့ဖခင်ကိုပြန်တုံ့ပြန်မလဲဖခင်ကိုချိန်စဲနေမှာလားနော်ဖခင်စုမတောင်းတော့ဘူးလားတော့ဖခင်သခင်ကဘာလို့ဒီလိုဖြစ်စေရတာလဲဖခင်မတွေ့တော့ဘူးလားဖခင်မရှိတော့ဘူးလားတင်မေးခွန်းနဲ့မေးမှာဒါမှမဟုတ်ဘုရားသခင်နဲ့တင်ပို့ပြီးတော့နီးကပ်စွာအသက်ရှင်ပါလားအဲ့တော့ကိုဗစ်ကာလမှာတဲ့နော်အိမ်တော်မိသားစုတွေပြောအာကိုဗစ်ကိုကျေးဇူးတရားမှာဖြစ်နေတယ်နော်ဘာလို့အိမ်တော်မိသားစုတွေမှာဖခင်နဲ့ပို့ပြီးတော့ယဉ်ညီသွားတယ်တဲ့အွန်လိုင်းမှာလည်းဆရာတွေအများကြီးရဲ့နှုတ်ကပတ်တော်တွေနားထောင်ရလာတယ်အော်ဒါတရားမြင်တတ်မယ်ဆိုရင်လေတင်တုံ့ပြန်တတ်မယ်ဆိုရင်အဲ့ဒီအဆိုးကလေအကောင်းဘက်ကိုပြောင်းသွားတယ်အဆိုးတွေမဖြစ်ဖို့တော့ကျွန်တော်တားလို့မရပါဘူးဘယ်သူမှတားလို့မရဘူးဘယ်ပုဂ္ဂိုလ်ဘယ်သူကိုမှကျွန်တော်တားလို့မရအောင်အဆိုးတွေရတော့ဖြစ်မှာပဲဒါပေမဲ့အဲ့ဒီကြုံလာတဲ့အဆိုးကိုသင်ပါနဲ့ပြန်တုံ့ပြန်မလဲဆိုတော့ရာကအင်မတန်ရေးကြည့်တယ်ဝိညာဉ်သဘောနဲ့ပြန်တုံ့ပြန်ရင်တော့အဲ့ဒါကတော့တကယ်ကောင်းကြီးမင်္ဂလာပဲယောဘကကြုံလာတဲ့အဆိုးတွေကိုသူကဖခင်ပေါ်မှာသစ္စာရှိခြင်းနဲ့ပဲသူပြန်တုံ့ပြန်လိုက်တယ်ဖခင်ပေါ်မှာသူသစ္စာရှိသွားတယ်ဖခင်ဆက်ပြီးတော့ကိုးကွယ်တယ်သူမိမသူ့ဘာပြောလဲမင်းဖခင်ကိုကိုးကွယ်မနေနဲ့တော့တဲ့မင်းဖခင်ကိုချိန်ဆပြီးတော့မင်းလည်းသေလိုက်တော့ဟောလဲသေလိုက်တော့ဟုတ်တယ်နော်လဲသေလိုက်တော့ဒါအရင်နည်းဆုံးတော့အမျိုးသမီးဆိုတာသူ့ဘာလို့လဲအင်မတန်မှနှစ်သိမ့်ပေးနိုင်တဲ့သူဒါနောက်ကြာလောင်းသူလည်းမခံနိုင်တော့အဲ့တော့မင်းဖခင်ချိန်ဆပြီးတော့မင်းလည်းသေလိုက်တော့အဲ့တော့ယောဘကြီးကပြောလဲဆိုတော့ငါတို့ကဖခင်သခင်ကြီးကနေကောင်းကြီးမြင်အောင်ခံရတယ်တဲ့ဒုက္ခဆင်းရဲခြင်းကိုလည်းမခံမယူအပ်တော့တဲ့အဲ့တော့ငါတို့ကကောင်းတာလည်းဖခင်သခင်ပေးတယ်ဆိုးတာလည်းခံယူရမှာပဲတဲ့အဲ့ဒီကောင်းခြင်းဆိုးခြင်းအခြေအနေတွေမှာဖခင်သခင်သင်ပေးတဲ့အရာရှိနေပါတယ်တဲ့သင်ယူတတ်ဖို့ကအရေးကြီးဆုံးပါပဲတဲ့သင်ယူလိုက်ပါပုံမှုများနဲ့ကြုံတွေ့တော့လေယောဘသည်ဘုရားသခင်ကိုနှုတ်နဲ့တော့မမာယွင်။အော်အဲ့ဒီကိစ္စတွေကြုံတဲ့ခါမှာလေယောဘဘုရားကိုနှုတ်နဲ့တော့မမာယွင်။ဘုရားကိုသစ္စာရှိစွာဆက်ကိုးကြွယ်တယ်။စစ်တော်မူခြင်းကိုခံပြီးမှငါတနေ့မှရွှေခဲ့သူငါပေါ်လာလိမ့်မယ်။မျောလင်းချက်မဲ့မသွားအောင်ဘုရားကိုပဲသူဆက်မျောလင်းတယ်။ဘုရားကိုပဲဆက်အားကိုးတယ်။အဆုံးသတ်မှာသူ့ရဲ့ဇလန်းရဲ့အဆုံးကနှစ်ဆတော့ကောင်းကြီးမြင်လာတယ်။အဆုံးသတ်နေတယ်ဆိုတွေ့ရတယ်။ဒါကြောင့်မို့သင်လေကြုံလာတဲ့အချိန်တွေမှာယောဘကဲ့သို့ဘုရားပေါ်မှာသစ္စာရှိပြီးတော့ဘုရားကိုဆက်ကိုးကြွယ်ပါကြုံလာတဲ့အခြေအနေတွေကဘလောက်ပဲဆိုးပါစေကောင်းတဲ့စိတ်တွေဘောရနဲ့ပဲပြန်တုံ့ပြန်ပါဘသူမှအပြည့်မတင်ပါနဲ့ဒါကြောင့်မို့ကောင်းတဲ့စိတ်ဘောရနဲ့တုံ့ပြန်တဲ့ခါမှာအဆုံးသတ်မှာဘုရားကလှပစွာနဲ့ယောဘကိုအဆုံးသတ်စေတယ်လို့ကျွန်တော်တို့ရဲ့ဘဝအတ္တတတယောက်ချင်းစီတိုင်းကိုလည်းဘုရားသခင်ကလှပစွာအဆုံးသတ်စေမှာဖြစ်တယ်အာဗြဟံကဘာဦးကျန်ခိုင်းနေဆက်နှစ်မှာဘုရားသခင်ကသူ့ကိုစစ်ဆေးတယ်မင်းရဲ့အလွန်ချစ်သောတယောက်ထဲသောသားကိုငါ့ကိုဘာလို့ပါပူဇော်ပါအဲ့ဒီကျမ်းစာကျွန်တော်ဖတ်ဖူးလိုက်မယ်ကဘာဦးကျန်ခိုင်းနေဆက်နှစ်ကိုဖတ်ကြည့်လိုက်ဘုရားသခင်အဲ့လိုဘာလို့တောင်းလာသလားအာဗြဟံကိုတဲ့စုံစမ်းခြင်းကအာဗြဟံစုံစမ်းတာအာဗြဟံဘယ်လိုများပြန်တုံ့ပြန်မလား तू ဘာများလုပ်မလဲနော် तू တောင်းတော့ तू ပေးမလားဒါမှမဟုတ် तू ရှောင်ထွက်သွားမလားတနေရာပဲ तू သွားပုန်းနေမလားဒါပေမဲ့အာဗြဟံကနာခံခြင်းကိုပဲယူချေလိုက်တယ် तू နားမလဲပါဘုရားဘာလို့တောင်းလာလဲအသက်တရာကြာမှဒီတောင်းကိုပေးပြီးဒီတောင်းကိုတတ်လိုက်ရင်မင်းရဲ့အမျိုးနွယ်မှာဣဇက်ရဲ့အမျိုးနွယ်မှာအမျိုးတည်မယ်လို့ပြောပြီးတော့မင်းရဲ့အမျိုးနွယ်ကိုငါအများပြားစေမယ်လို့ပြောပြီးတော့အဲ့ဒီဣဇက်မှာပဲအမျိုးတည်မယ်လို့ပြောပြီးတော့အခုဣဇက်တတ်လိုက်တော့ဘယ်မျိုးဝရှိတော့မှလဲသွားပြီပေါ့နားမလဲဘုရားလောက်ခိုင်းနေရနားမလဲတော့ညာလဲသူဘာလုပ်လဲလဲနားထောင်လိုက်တယ်ဒါကြောင့်မို့တခါတည်းရမှာဘုရားသခင်ကျွန်တော်ခက်ခဲတဲ့အခြေအနေတွေပေးတွေ့ဘာနားမလဲဘုရားသခင်ဘာလို့ဒါကြီးပေးတွေ့ရတာငါဘဝတတတာနားမလဲတော့ညာလဲသင်ဘုရားစကားကိုဆက်နားထောင်ပြီးတော့ဘုရားနှုတ်ကိုပဲတော်တိုင်းဆက်အသက်ရှင်လိုက်ပေါ့အဆုံးသတ်မှာအဖြေရှိဟိုးတောင်ပေါ်မှာတဲ့ဘုရားကတဲ့အဲ့ဒီဣဇက်ကိုစားဘောင်းပြင်ဆင်တာလေတိုးတကောင်ပြင်ဆင်တာလေအဲ့ဒီဖျားပြင်ဆင်တာရဲ့တိုးကတောင်ချေမှာမရှိဘူးအဲ့ဒီတောင်ရောက်ဖို့တော့ဘယ်နဲ့ခီးသွားရသလားသုံးရခီးသွားတယ်သုံးရခီးသွားရတဲ့လမ်းမှာလည်းတိုးမရှိဘူးဖျားပြင်ဆင်တာရဲ့တိုးကငယ်သားနှစ်ယောက်ကိုထားခဲ့ပြီးတော့တောင်ပေါ်တက်သွားတယ်အဲ့တောင်တက်တဲ့လမ်းမှာလည်းတိုးမရှိဘူးဘယ်မှာမှရှိလဲဆိုတော့ရစ်ပလင်တည်ပြီးတော့ဣဇက်ကိုကျိုးတုပ်ပြီးတော့အဲ့ဒီရစ်ပလင်ကြောက်တုံးတွေပေါ်မှာတင်ပြီးတော့လေဘင်းကိုလှီးတော့မယ်အဲ့ဒီဂျစ်ပလင်ရဲ့အနောက်မှာမှာပါရှိတယ်ဆိုတော့ခြုံပိုးတစ်ခုရှိတယ်။အဲ့ဒီခြုံပိုးမှာမှာတိုးတကောင်ကဘာလုပ်နေလဲ?ဂျိုညှိနေတယ်။ဖះပြင်ဆင်လာလား။ဟိုးအဆုံးသတ်မှာဖះကတိုးဘာလုပ်ပြီးသားပ
ြင်ဆင်ပြီးသားအဲ့ဒါကိုအာဗရန်ကမသိဘူးဒါပေမဲ့သူတခုဝင်ခံလိုက်တယ်သွားတဲ့အချိန်မှာသူ့သားမေးတယ်အဖေတဲ့ထင်းလဲပါတယ်တဲ့မီးလဲပါတယ်ဒါပေမဲ့အဖေမေ့များမေ့နေခဲ့သလားရစ်ကောင်ပါမလာဘူးတော့သူ့သားသူ့သတိပေးတာအေးအဲ့ရစ်ကောင်တော့မင်းပဲမင်းကိုပြန်ပူဇော်မလို့ပြောလိုက်ရင်နော်ဟာအဲ့ဒါထွက်များဘေးပြေးမလားမသိနော်ဣဇက်ကဒါပေမဲ့သူကပြောလဲငါသားအားနဲ့မင်းမပူနဲ့တဲ့ဖျားသခင်အားနဲ့သူ့ကိုပူဇော်မဲ့ရစ်ကောင်ကိုတဲ့သူ့ကိုယ်တိုင်ပဲဟိုတောင်ပေါ်မှာဘာလုပ်ထားမလဲပြင်ဆင်ထားလိုက်မယ်ယေဟောဝါရိယေတဲ့ခေါ်တော်ဖျားပြင်ဆင်တော်မူလိုက်မယ်ဖျားပြင်ဆင်လိုက်မယ်ဖျားပြစင်လိုက်မယ်ကွာဒါပေမဲ့ဘာလဲတော့မသိဘူးဖျားပြစင်မလဲဒါပြောတာဘာမှမသိဘူးတကယ်ပဲဖျားသခင်ဟိုတောင်ပေါ်တော့လဲဟာသူ့ကိုပြစင်လာတယ်ဒါပေမဲ့သင်အတွက်ဖျားသခင်ကလွတ်မြောက်အောင်လမ်းအောင်ဘာလုပ်ပြီးသားပြင်ဆင်ပြီးသားပါအဆုံးထိသွားလိုက်ပါနာခံခြင်းနဲ့အဆုံးထိအသက်ရှင်လိုက်နာခံခြင်းနဲ့အဆုံးထိဆက်သွားလိုက်ဖျားသခင်ပြစင်ထားတဲ့သူ့ကိုသင်တွေ့ရမှာဖြစ်တယ်ဖျားသခင်ပြစင်ထားတဲ့ထွက်မြောက်အောင်လမ်းကိုသင်မြင်တွေ့ရမှာဖြစ်တယ်ဒါကြောင့်မို့အာဗရန်ကဲ့သို့စုံစမ်းခြင်းနဲ့ကြုံတွေ့တဲ့အခါမှာနာခံခြင်းနဲ့ပြန်တုံ့ပြန်လိုက်ပါယောဘကတော့သစ္စာရှိခြင်းနဲ့ပြန်တုံ့ပြန်တယ်အာဗြဟံကတော့နာခံခြင်းနဲ့တုံ့ပြန်တယ်ရှမသက်ခရီး15မှာအမျိုးသမီးတယောက်ကသခင်ရှုစီရောက်လာသူ့သမီးလေးကနှဆိုးဆွဲလို့တဲ့သခင်ဖျားတဲ့ကျမသမီးလေးအထက်ကနှဆိုးကိုနှင်ထုတ်ပေးပါသခင်ရှုပြောတဲ့စကားတော်တော်ပြင်းထန်တယ်အဲ့ဒီအချိန်မှာအဲ့ဒီအမျိုးသမီးကခါနန်အမျိုးသမီးဖြစ်တယ်ခါနန်မျိုးသမီးဆိုတာကဣသရေလအမျိုးဝင်မဟုတ်ဘူးဣသရေလအမျိုးဝင်ဟုတ်။เนาะဒီအမျိုးသမီးကဒါဝိဒ်သားတော်ကျမကိုတနာပါကျမသမီးကနှဆိုးနှိမ့်ဆက်ခြင်းကိုပြင်းစွာခံရပါသည်ဟုဟစ်ကြော်တယ်။သခင်ရှုကရှောက်သွားတဲ့အချိန်မှာ तू ကအော်ဟစ်တယ်။ဒါကမသေးခန်းကြီး15အပိုင်းငယ်21 22ကိုဖတ်ရင်တွေ့ရတယ်။ဒါဝိဒ်သားတော်ယေရှုကျမသမီးလေးနှဆိုးနှိမ့်ဆက်ခြင်းကိုခံရပါတယ်။ကဲမတနာပါဘလို့ဟစ်ကြော်လို့ဆိုဟစ်ကြော်တဲ့ခါမှာပြင်းစွာခံရတယ်ဆိုပြီးတော့သူကအော်တယ်အော်တဲ့ခါမှာသခင်ရှုကမသိကြအောင်ဆောင်းတယ်ဘလို့ရေးလဲဟစ်ကြော်တော်လေတဲ့စကားတခုံးကိုမှပြန်တော့သခင်ရှုဘာမှပြန်မပြောဘူးသိတယ်ဟိုကအော်တယ်ဒါတော့အော်နေတာကျွန်မသမီးလေးနှဆိုးနှိမ့်ဆက်လို့ကဲပါသခင်ရှုဘာလို့လဲမသိကြအောင်ဆောင်းဆက်လျှောက်ပါဘာမှပြောဘာမှဖခင်သခင်စီကဘာမှပြန်ပြီးတော့သူ့ကိုရက်ပြီးတော့တခုခုလှုပ်ပေးတာဘာညာဘာတခုမှမရှိဘူးခေါ်လာခဲ့လို့လည်းမပြောခါတိုင်းဗာတိမဲအကြောင်းကျွန်တော်ဖတ်ပူလိုက်ပါဗာတိမဲကမျက်စိကန်းတယ်လေဒါဝိသားတော်ယေရှုကျွန်တော်ကဘာလုပ်ပါလဲကဲပါသူအော်တယ်လေလူတွေကဘာပြောလဲမင်းမအော်နဲ့ကွာသခင်ကသူ့ကိုသွားပါစေမင်းတက်နေမျက်စိကန်းဆိုတော့တောင်းစားနေတောင်းစားတော့ပြောတယ်ပူအော်တယ်တဲ့ဗာတိမဲကပထမတစ်ခေါက်အော်တဲ့ကယေရှုကကြားပါတယ်ဒါပေမဲ့ဗာတိမဲကဘာလို့လဲပူအော်တယ်မရမချင်းအော်တာသွားခေါ်ခဲ့အဲ့ဒီဗာတိမဲကိုခေါ်လာဒီတစ်ခေါက်မှာတော့သခင်ရှုကကြားတယ်နော်မကြားကြအောင်လို့လဲစောင့်တယ်။တွားခေါ်ခဲ့လို့လဲမပြောဘူးဒီမျိုးသမီးကိုဘာမှလစ်လူရှုထားတာဒီမျိုးသမီးအော်တာအားလုံးသူဘာမှမတုံ့ပြန်တပည့်တော်တို့ကအဲ့လိုမတုံ့ပြန်တဲ့ခါမှာဟိုးဘာဒီမဲတော့ခေါ်ခဲ့လို့ပြောတယ်လေအခုကခေါ်ခဲ့လို့မပြောတဲ့ကြောင်တပည့်တော်တွေကချင်းကပ်ပြီးတော့တဲ့ထိုမိန်းမပြန်သွားရတော့အခွင့်ကိုပေးတော့ဘူးအဲ့ဒီမိန်းမကြောပြန်နှင်ထုတ်လိုက်မယ်တဲ့ကိုတော့တဲ့ကိုတော့အလိုမရှိဘူးဆိုရင်တဲ့ငါတို့နောက်တော့လိုက်၍ဟစ်ကြော်လဲနေပါသေးဟုတောင်းလျှောက်ကြတယ်။အတော့အနောက်မှာတဲ့အော်နေတာတဲ့တောင်းလျှောက်အော်နေတာတဲ့ဒါရှုပ်တယ်တဲ့အဲ့မျိုးသမီးကိုပြန်ခိုင်းလိုက်မယ်တဲ့။သခင်ရှုကဘာမှပြန်မတုံ့ပြန်တော့ဒါသခင်ဖခင်ကသူ့ကိုအလိုမရှိဘူးထင်တယ်။ကျွန်တော်ပြန်ခိုင်းလိုက်ရမလားတဲ့ပြောတဲ့အခါမှာအဲ့အချိန်ကျမှသခင်ရှုကစကားလှည့်ပြောတယ်အဲ့မျိုးသမီး။ကိုတော်ကလည်းဣသရေလအမျိုးအဝင်ပျောက်လွင့်သောသိုးမတစ်ပါးအခြားသောအမျိုးရှိရာသို့ငါ့ကိုမစီလို့ဟုမိန်တော်မူတယ်။သခင်ရှုပြောလဲဆိုတော့ငါကိုတဲ့ဘုရားသခင်ကဣသရေလအမျိုးဝင်သိုးတွေစီဝယ်ပါလို့တာလေစစ်လွတ်တာတဲ့အခြားအမျိုးနယ်တွေစီကိုငါဘာမလုပ်လဲမစီလို့အတိတ်ပဲဘာပြောလဲမင်းတို့လိုလူမျိုးချားဘာမှသုံးစားလို့မရတဲ့လူမျိုးငါဘာမှလာတာမဟုတ်ငါလာတာငါဣသရေလလူမျိုးတွေဘာလို့လဲငါလာတာလူမျိုးခွဲခြားပလိုက်တယ်နစ်နောင်ပြောလိုက်တာနော်ဒီမျိုးသမီးပထမတစ်ခေါက်ကသူ့ကိုလစ်လူရှုတယ်ဒုတိယတစ်ခေါက်ကသူ့ကိုနစ်နောင်စကားလုံးနဲ့ပြောလိုက်တယ်လူမျိုးခွဲတဲ့စကားလုံးနဲ့ပြောလိုက်အဲ့ဒီလိုပြောတဲ့ခါမှာအဲ့ဒီမျိုးသမီးကစိတ်နာပြီးတော့လှည့်ပြန်သွားလားမလှည့်ပြန်ဒီမှာသခင်ရှုကဒီမျိုးသမီးကိုဆန်းသတ်နေရတော့လှည့်များပြန်သွားမလား तू ဘာလုပ်မလဲဣသရေလလူမျိုးတွေအများကြီးရှိတဲ့ဂျာတဲ့မှာဒီတပားမျိုးသမီးဖြစ်တဲ့ခါနန်မျိုးသမီးကို तू ကဆန်းသတ်နေတယ်အဲ့ဒီမျိုးသမီးကတဲ့လှည့်မပြန်သွားတဲ့အပြင်နဲ့အပိုင်ငယ်25မှာထိုမိမသည်ချင်းကပ်၍ပြောက်ဝလျက်ကျမကိုကယ်မတော်မူပါသခင်ဟုရှောက်ပြန်လေအဲ့ဒီမျိုးသမီးကချင်းကပ်ပြီးတော့
လက်မပြန်တဲ့အပြင်သူ့လူလူမျိုးကြီးခွဲကြလိုက်တာလက်မပြန်တဲ့အပြင်နဲ့သူကပြောလဲဆိုကျမကိုကယ်မသနာတော့မပါဘူးနောက်ထက်လျှောက်ပြန်တယ်တကယ်ယူထပ်ပြီးတော့နောက်စကားတစ်ခုထပ်ပြောတယ်ဘာပြောလဲကိုတော်ကသားဤအစာကိုယူ၍ခွေးအားမပေးမချအပ်ဟုပြန်ပြောတော်မူ၏ဒီတစ်ခေါက်ပူချမ်းသွားတယ်ပထမတစ်ခေါက်ကလူမျိုးခွဲတာဖြစ်ရဲ့အခုကသူ့ဘာနဲ့ပါနိုင်လိုက်လဲခွေးနဲ့ပါနိုင်လိုက်ငါသားတွေကိုကျွေးမဲ့အစာဟိုးတဲ့ခွေးကိုမကျွေးနိုင်ဘူးဟောပြင်းထန်တယ်နော်တလောက်ထိလာအကူညီတော့တော့ချစ်ချင်းမြတ်တာအရှင်ဖြစ်တဲ့ဖခင်အင်မတန်မှသနာကိူနာရှိတဲ့ဖခင်လူတွေကိုမဆားတဲ့ဖခင်ဒါမလို့လာအကူညီတော့တော့အခုကျတော့ဘာနဲ့နိုင်ခံရလဲခွေးနဲ့နိုင်ခံဆဲလိုက်တဲ့သဘောပဲဟာခွေးတော့ငါမကျွေးနိုင်ဘူးဟာအဲ့လိုပြောတဲ့ခါမှာတော်တော်မျိုးသမီးဆိုဘာလို့တော့လဲနေတော့ကွာထွက်သွားဒါပေမဲ့ဒီမျိုးသမီးပါပြောလဲမိမကလည်းမှန်ပါဤသခင်ခွေးမိသည်ကမိမိသခင်ဤဇပွဲမှာကြာတော့စနုပ်ဇပောက်ကိုစားမြဲထုံးစံရှိပါ၏ခွေးဆိုရင်တော့ဇပွဲပေါ်ကနေကြတဲ့အကျွင်းကြံလေးတွေကိုစားဖို့ထုံးစံရှိပါတယ်လို့ရှောက်ပြန်တယ်အဲ့ဒီခါမှာတော့သခင်ရှူဟာအိုးမိမသင်ယုံကြည်ခြင်းအားကြီးလာပြီသင်အလိုရှိသည့်တိုင်သင်တိုင်းဖြစ်စေဟုမိန့်တော်မူ၏ထိုချိန်မှစ၍ထိုမိမ၏တမီးသည်ကျမ်းမှာပကတိဖြစ်လေဒီမျိုးသမီးရဲ့ဇာလန်းလေးကိုဒီမှာရေးထားတယ်ပထမတစ်ခေါက်တခင်ရှုလစ်လူရှုတယ်ဒုတိယတစ်ခေါက်မှာမင်းတို့အမျိုးအတွက်ငါလာတာမဟုတ်ဘူးလူမျိုးကြီးခွဲကြတယ်တတိယတစ်ခေါက်မှာခွေးကိုငါအစာချမကျွေးနိုင်ဘူးအာပြင်းပြင်းထန်ထန်ပြောတယ်ဒါပေမဲ့ဒီမျိုးသမီးကလက်လျှော့သွားလားလုံးဝလက်မလျှော့ကျွန်တော်ဒီကြောင်ဖတ်ပြီးတဲ့အခါဘုရားသခင်ကဘာလို့ဒီလောက်ထိတော့ပြင်းပြင်းထန်ထန်ပြောရတာလဲဒီမျိုးသမီးဘလို့ပြန်တုံ့ပြန်မလဲဆိုတော့တခင်ရှုကဘာလို့လဲဟာစိတ်ဝင်စားတယ်ဒီမျိုးသမီးပါနဲ့တုံ့ပြန်လိုက်လေယုံကြည်ခြင်းနဲ့ပဲတုံ့ပြန်လိုက်။အိုးမိန်းမသင်သည်ယုံကြည်ခြင်းအားကြီးလာပြီ။မင်းယုံကြည်ခြင်းကလုံးဝစိတ်မပြတ်တော့စိတ်တည်းမကြတော့ဘလို့မှစိတ်တည်းမကြကိုတော့မပေးမချင်းကိုသခင်ရှုစီကိုသူဘာလို့လဲ။နောက်မဆုတ်တိုးဝင်သွားတယ်။အေးအဲ့ဒီယုံကြည်ခြင်းကြောင့်တဲ့မင်းရဲ့အလိုရှိတဲ့အတိုင်းသင်တိုင်းဖြစ်စေသင်လိုရှိတဲ့အတိုင်းသင်တဲ့အဲ့ချန်ဆိုင်သူသမီးလေးဟာနတ်ဆိုးထွက်ပြီးတော့ကျမ်းမာခြင်းပကတိဖြစ်တယ်ဆိုတွေ့ရတယ်။ဒါမို့သခင်ရှုကဒီမျိုးသမီးဘလို့တုံ့ပြန်မလဲဆိုတာသိကျင်လို့အမျိုးမျိုးသူ့ဘာလို့လဲစကလုံးတွေနဲ့သူ့ပြန်ပြီးတော့ဟိုပြောပြတာပြန်တုံ့ပြန်တာဒါပေမဲ့ဒီမျိုးသမီးကသခင်ရှုဘာနဲ့ပဲတုံ့ပြန်လဲယုံကြည်ခြင်းနဲ့ပဲတုံ့ပြန်တာဆိုတော့တွေ့ရဒါကြောင့်မို့ကျွန်တော်တို့လည်းဒီမျိုးသမီးကိုဒီမျိုးသမီးကဲ့သို့ပေါ့ဘလို့ပဲအခြေအနေတွေရှိပါစေစတော့ဒီဆူတောင်းတာဘုရားသခင်အပြည့်မပေးသေးဘူးတလောင်းထိငါကျမ်းသာတွေဖတ်နေတာဆူတောင်းနေတာဖခင်ကြောင့်လည်းတက်ပါရဲ့နဲ့အလူငွေလည်းထဲ့ပါရဲ့နဲ့ဖခင်သခင်စီကဘာမှအဖြေမလာသေးဘူးအဲအဲ့ဒီလိုအခြေအနေမျိုးမှာဒီမျိုးသမီးကဲတော့လုံးဝလက်မလျှော့ပါနဲ့ယုံကြည်ခြင်းနဲ့ဆက်ပြီးတော့ဖခင်သခင်စီကိုတိုးဝင်လိုက်ပါယုံကြည်ခြင်းနဲ့ဆက်တိုးဝင်ဒီနေ့ဖခင်သခင်ကသင်ရဲ့အသက်တာကိုသင်လိုရှိတဲ့အတိုင်းသင်တိုင်းဖြစ်စေမှာဖြစ်တယ်သင်ရဲ့စိတ်နှလုံးအလိုပြည့်စုံရတဲ့ခွင့်ကိုဖခင်ကပြင်ဆင်ပေးမှာဖြစ်တယ်ငါတလောင်းထိသစ္စာရှိသွားလို့တာအခုတည်းကလည်းယာရုမတိုးသေးအခုလေလာစားမတတ်သေးဘူး။အတလောက်ထိလောက်တာတော့ငါ့အပေါ်မှာလူတွေကမကောင်းကြပါလား။လူတွေကငါ့ကိုကောင်းစွာမဆက်ဆံကြပါလား။ဖြစ်ကောင်းဖြစ်မှာပါ။ဣဇက်ကဲ့သို့နှလုံးသားလှစွာနဲ့တုံ့ပြန်လိုက်ပါ။အဲ့ဒီပုံမှာဘုရားသခင်ကကြီးစွာသောကောင်းကြီးမင်္ဂလာကြောင့်တွင်ပြင်ဆင်ထားတယ်ဆိုတွေ့ရတယ်။ဒီလက်စ်မီဒီယိုတီထွင်တဲ့တောမတ်အေဗာအက်ဒီဆန်ကတနေ့ကျတော့သူတီထွင်တဲ့ဒီစိတ်ယုံကြီးပေါ့ဒေါ်လာပန်းနဲ့ချီတက်တယ်။အဲ့ဒီစိတ်ယုံကြီးကနိုင်ငံတော်ရဲ့စိုက်ထုတ်မှုနဲ့ဟိုစမ်းသပ်မှုတွေအများကြီးလောက်ထားတာအဲ့ထဲထဲမှာမီးလောင်သွားတယ်ဘာဖြစ်လဲမလဲ။တော့ဘာမှယူမှုစမ်းသပ်မှုဘာမှယူမဲ့မီးလောင်သွား။မီးလောင်သွားတဲ့အခါလူတွေကအရင်နှမျောကြတာဟာသွားပြီ။အဲဒီစင်အနှစ်နဲ့လလစမ်းသပ်ထားတဲ့တီထွင်ထားတဲ့ຢာတွေအားလုံးဘာလို့သွားပြီလဲ။မီးလောင်သွားပြီ။အဲဒီစင်အဲ့ဒီပုံမှာဘလို့တုံ့ပြန်မလဲဆိုတော့လူတွေကအရင်စိတ်ဝင်လာ။ဒါပေမဲ့အဲဒီစင်ဘာပြောလဲ။ဩကျွန်တော်ရဲ့အမားတွေအားလုံးတော့ဘာလို့သွားပြီလဲ။မီးလောင်သွားပြီ။ဖယားသခင်ကြီးစုတော့ကြောင်းအသက်ပြန်စားတော့မယ်နော်အသက်ပြန်စားအမားတွေအားလုံးဘာလို့သွားပြီလဲမီးလောင်သွားပြီတဲ့ဖခင်သခင်ကျေးဇူးတော်ကြောင့်ဘာလို့သွားမလဲကျွန်တော်မနဲ့ပြန်စားပြီးတော့အသက်ပြန်စားတော့မယ်ဟာတုံတုံလူဆိုအဲ့ဒီမှာစိတ်သက်ကြစိတ်ပြတ်ပြီးတော့ဘာမှလှုပ်ချင်ကိုင်းနေတယ်မရှိပဲဖြစ်နေရမယ်အစားသူကဘာပြောလဲဆိုမှားယွင်းမှုတွေပျက်စီးမှုတွေထဲမှာတဲ့သူ့ရဲ့တန်ဖိုးတွေရှိပါလေဒီပျက်စီးသွားတဲ့အရာတွေထဲမှာတန်ဖိုးတွေရှိတယ်အဲ့ဒီသင်ခန်းစာကတော့ဖခင်သခင်ကျွန်တော်ကိုအသက်ပြန်စားစေတယ်နော်ဖခင်သခင်အသက်ပြန်စားဖို့အခွင့်ရေးပြလိုက်တာပဲကျွန်တော်တောင်းလျှောက်လှုပ်လာခဲ့တာအမားတွေပဲအဲ့ဒါတွေအားလုံးဘာလို့သွားပြီလဲမိလောင်သွားပြီတဲ့ဖခင်ကြီးစုတော့ကြောင့်ဒီနေ့တော့အစ်စ်ပြန်စားပြီတပတ်ပဲကြာတယ်တဲ့အရက်အနှင်းငယ်ပဲကြာတယ်တပြားဆက်ကိုသူတီထွင်နိုင်တယ်နောက်ထပ်တီထွင်မှုကောင်းများစွာအက်ဒီဆန်ကတီထွင်နိုင်တယ်အဲ့ဒါသူ့ရဲ့ဘာလို့ဆို response သူ့ရဲ့တုံ့ပြန်ဖြစ်တယ်တောင်းတောင်းလူဆိုအဲ့နေရာမှာယောဂါတွေဖြည့်ပြီးတော့စိတ်ဆင်းရဲပြီးတော့ one နဲ့ပတ်လက်နဲ့ဟာသွားပါပြီငါအနှစ်နှစ်လလ
လှုပ်ခါခဲ့တဲ့အရာတွေဆုံးရှုံးပါပြီဆိုပြီးတော့ဒီနေ့အဲဒီဆင်ကမီးလောင်နေတဲ့သူ့ရဲ့စိတ်ယုံကြည့်ပြီးတော့ဩဘုရားသခင်ကတော့အမားတွေအားလုံးကိုမီးရှို့ပလိုက်ပြီဘုရားသခင်ဘာလုပ်တော့မလဲအစ်စ်ပြန်လှုပ်တော့မယ်ဒါကြောင့်မို့ကျွန်တော်ရဲ့တက်တာထဲမှာဆုံးရှုံးသွားတဲ့အရာတွေတော့ဝမ်းမနေပါနဲ့ဘုရားသခင်တင်းတက်တာတော့ဘာလုပ်မလဲအစ်စ်ပြန်လှုပ်မယ့်အချိန်တွေရောက်ရှိလာမှာဖြစ်တယ်ဘုရားသခင်ကကျွန်တော်အသက်တာထဲမှာကောင်းတဲ့စိတ်နှလုံးတစ်ခုပဲရှိကျန်တာအားလုံးဘုရားကတူတောင်းဝန်ယူတယ်နော်ဒါကြောင့်မို့သင်ဘလို့နှလုံးသားနဲ့တုံ့ပြန်မလဲဆိုတော့ဘုရားကအလိုရှိတယ်ဘုရားဖြစ်တယ်ဒါကြောင့်မို့ကျန်တာထဲမှာတုံ့ပြန်မှုမှားယွင်းတဲ့သူတွေအများကြီးရှိပါတယ်ငါးမိနစ်ပဲလိုတော့တယ်အဲ့တော့တုံ့ပြန်မှုမှားယွင်းတဲ့သူအနေငယ်လေးဖော်ပြပေးရင်ကျွန်တော်နောက်ကွက်တော့အဆုံးသတ်ပါမယ်ပထမတစ်ယောက်ကကာယီနာနော်ညီကိုနှစ်ယောက်လာပူဇော်တယ်လေကာယီနာနဲ့အာဗေလကာယီနာကိုဖျားသခင်ကသူ့ရဲ့ပူဇော်တဲ့ပုံစံမှားယွင်းနေတဲ့ခါမှာအခွင့်ပေးလားမပေးဘူးလားပေးတယ်နော်ကာယီနာတဲ့မင်းဘာလို့စိတ်ဆိုးမျက်နှာပြက်လဲတဲ့အားလေကိုရောနဲ့ကျွန်တော်ရှိတယ်ကျွန်တော်ပူဇော်တာပဲကျွန်တော်ဘာလို့ကောင်းကြီးမပေးလဲကျွန်တော်ကလေအလုပ်လုပ်တာအဲ့အသီးနဲ့လာပူဇော်တယ်ဟိုတယောက်ကျတော့ကောင်းကြီးပေးတယ်နှစ်ယောက်ဖျားသွားရှိခွေနော်နှစ်ယောက်လုံးကောင်းကြီးမခံစားဖျားတယောက်ပဲအသီးမပြုတ်အာဘီလာကိုဖျားခင်ဘာလို့အသီးမပြုတ်လဲကပောက်ချက်မှဖိုင်ရင်မတွေ့ရအောင်ဟေဘရဲခန်းကြီး7အပိုင်ငယ်4မှာရှိတော့အာဗေလသည်ကာအိနာပူဇော်သောယစ်ထက်တာ၍မြတ်သောယစ်ကိုဘာအဖြစ်ပူဇော်လဲယုံကြည်ခြင်းအဖြစ်ပူဇော်တယ်လို့ရေးတယ်။ဘုရားကအပြင်ကသိုးကြောင့်လက်ခံတာမဟုတ်တော့အထဲထဲကယုံကြည်ခြင်းကြောင့်အပြင်ကသိုးလက်ခံလိုက်။အပြင်ကသိုးထက်အထဲထဲကယုံကြည်ခြင်းအဓိကကြတယ်။အထဲထဲမှာယုံကြည်ခြင်းပါသွားတဲ့ခါမှာအပြင်ကသိုးကိုဘုရားကဘာလုပ်လိုက်လဲလက်ခံလိုက်တာဖြစ်တယ်။ဒါကြောင့်မို့အာဗေလသည်တဲ့ကာအိနာပူဇော်ထက်ပူဇော်သောယစ်ထက်တာ၍မြတ်သောယစ်ကိုသူအားဖြင့်ပူဇော်တယ်လို့ကျမ်းစာမြည်ကာအိနာပူဇော်သောယစ်ထက်တာ၍မြတ်သောယစ်ကိုယုံကြည်ခြင်းအားဖြင့်ပူဇော်တယ်လို့ကြည်တယ်ယုံကြည်ခြင်းအားဖြင့်ပူဇော်တယ်ဆိုတာဘာကိုပြောချင်တာလဲဖျားစကားတိုင်းလုပ်တယ်လို့ပြောချင်တာဘာလို့ရောမောဇာခိုင်းကြီး30အပိုင်ငယ်18မှာယုံကြည်ခြင်းသည်ကြားနာခြင်းအားဖြင့်ဖြစ်ကြားနာခြင်းသည်လည်းဖျားသခင်ဤစကားတော်အားဖြင့်ဖြစ်တယ်ယုံကြည်ခြင်းကဘယ်ကလာလဲကြားနာခြင်းကလာကြားနာခြင်းကဘယ်ကလာလဲဖျားစကားလာအဲ့တော့ယုံကြည်ခြင်းနဲ့ပူဇော်တယ်ဆိုတာကဖျားစကားအတိုင်းလုပ်တယ်ဆိုတဲ့အထိပ္ပယ်တက်ရောက်တယ်။အာဘေလကသူပူဇော်ခြင်းနဲ့ရှောက်ပူဇော်တာမဟုတ်ဖျားပြောတဲ့အတိုင်းပူဇော်တာဖြစ်တယ်။ကာအိနာကဖျားပြောတဲ့အတိုင်းလုပ်တာမဟုတ်သူ့မှာရှိတဲ့အရာသူကလုပ်တာလေ။ပူဇော်ကျွန်တော်ရှိတာကျွန်တော်ပေးတာကျွန်တော်ကောင်းကြီးပေးရမယ်။ပူဇော်တော့မှားတဲ့ခါမှာဖျားရှင်သူ့စကားပြောတာမပြောဘူးလား။ကပောက်ကျောင်းဖတ်ခြင်းအခန်းကြီး၄မှာဖတ်ခြင်းတွေ့ရတယ်။ကာအိနာတဲ့မင်းစိတ်မျက်နှာမပြတ်နဲ့တဲ့။တကားနာမှာတဲ့ရစ်ကောင်ရှိတယ်တဲ့။တစ်ခေါက်ပြန်လာပြီးမင်းကဘာလုပ်လဲ။ပူဇော်လိုက်ငါမင်းကိုဘာလုပ်မလဲ။ကောင်းကြီးပေးမယ်သူလောက်တာမှားတဲ့ခါမှာဘုရားသခင်မှန်ကန်စွာလမ်းတဲ့ပေးလားမတဲ့ပေးဘူးကတဲ့ပေးတယ်ကာအိနာဘလို့တုံ့ပြန်လိုက်လဲဘုရားပြောတဲ့တိုင်သူနားမထောင်ပါဘူးသူမလုပ်ဘုရားကလှုပ်ဖို့အတွက်သူ့ကိုကောင်းကြီးပေးဖို့အတွက်အခွင့်အရေးဒုတိယအကြိမ်ပေးတော်ညာလဲသူမလုပ်တဲ့ပြင်သူ့ညီကိုလဲတဲ့ခေါ်သွားသူဘာလုပ်လိုက်လဲတပ်လိုက်တယ်ဆိုတော့ပြရအဲ့ဒါကသူ့ရဲ့တုံ့ပြန်မှုပဲသူတုံ့ပြန်မှုမှားရတဲ့ခါမှာသူ့ရဲ့အမျိုးနွယ်အားလုံးကလူသက်တဲ့အမျိုးနွယ်ဖြစ်သွားကပောက်ကြောင်ဖတ်ကြည့်လိုက်အဲ့ကာအိနာရဲ့မျိုးနွယ်ကလူသက်တဲ့မျိုးနွယ်ဖယောင်းကိုလည်းမကိုးဘူး။ဘယ်အချိန်ကျမှဖယားသခင်ကိုပြန်ပြီးတော့ worship ပြန်လုပ်လဲဆိုရင်တော့အာဒံသည်တဲ့မယားအေဝါနဲ့တဖန်ဆက်ဆံတဲ့ခါမှာတဲ့အသက်130မှာရှေသဆိုတဲ့သားတယောက်မွေးတယ်။ရှေသကနေအေးနုတ်ကိုမွေးတယ်။အဲ့ဒီသားမွေးတဲ့အချိန်ကြတော့မှပဲတဲ့ထားတော့ဖယားကိုဘာလုပ်လဲကိုးခွေစားပြုတယ်လို့ကျမ်းသာရေးတယ်။ရှေသအေးနုတ်အဲ့ဒီလက်ထက်ကျမှဖယားကို worship ပြန်လုပ်တယ်။အံ့ဩစရာရင်တော့ဒါဆိုကာအိနာမျိုးဆက်တစ်ခုလောက်ဖယားကိုဘာမလုပ်ခဲ့ဘူးလဲမကိုးခွယ်ခဲ့ဘူးဆိုတဲ့သဘောကိုပြောချင်တာဖြစ်တယ်။အဲကြောင့်မို့ကာအိနာကမနာခံခြင်းနဲ့ဘုရားသခင်ဘာလုပ်လဲလဲပြန်တုံ့ပြန်လိုက်။အာရနဲ့အေဝါဘယ်လိုတုံ့ပြန်လိုက်လဲ။ဒီသီးကိုမစားနဲ့စားသောနေ့မှာအီကမန်သိမယ်။အာရနဲ့အေဝါတော့မယုံကြည်ခြင်းနဲ့တုံ့ပြန်လိုက်။ဒါကြောင့်ဘုရားသခင်ကလူစီကတောင်းဆိုတာယုံကြည်ခြင်းမဲ့တောင်းဆိုတာ။အားလုံးဘုရားသခင်ဆုံးရှုံးသွားတဲ့အာရန်ဆုံးရှုံးသွားတဲ့အရာတွေအားလုံးယေရှုခရစ်တော်အားဖြင့်ဘုရားသခင်အားလုံးပြန်လုပ်ပေးတယ်။အဲ့မဲ့လူစီကပြန်တောင်းဆိုတာမင်းကောင်ယုံအောင်ငါလုပ်ပေးတဲ့အရာတွေမင်းမလုပ်အောင်လဲမင်းကငါကျွေးမှုမဲ့ဆိုမင်းကောင်ယုံအောင်မင်းကငါလမ်းပြမဲ့ဆိုတော့မင်းယုံအောင်ထာဝရသက်ငါပေးမဲ့ဆိုတော့ယုံအောင်အဲ့ဒါပဲတောင်းဆိုတယ်ခင်ဗျာကျွန်တော်ဘာမှတောင်းဆိုအဲကြောင့်မို့လူစီကဖခင်ကဘာလို့ယုံကြည်ခြင်းကိုတောင်းဆိုရလဲဆိုရင်တဲ့ကပောက်ဦးမှာအာရနဲ့အေဝါဖခင်ကိုမယုံခဲ့တော့ကြောင်းဖြစ်တယ်ဖခင်သခင်စားတော့နေ့မှာအေကံမသိမယ်လို့ပြောတာသူတို့ယုံလားမယုံဘုသူစကားသွားယုံလဲစာရန်ကတော့ယုံစာရန်ကစားပါတဲ့မသိဘူးတဲ့အဲ့တော့ဖျားစကားနဲ့စာရန်စကားဘုသူကတော့ယုံတယ်စာရန်ကတော့ယုံတယ်အဲ့တော့အာရနဲ့အီဝါသည်ဖျားသခင်ကဘလို့တုံ့ပြန်မလဲလို့သူတို့ကိုစမ်းသတ်တဲ့အနေနဲ့ဒီအသီးကိုမစားနဲ့လို့ပြောထားတော့ညာလေလွတ်လပ်စွာရွေးချယ်ပိုင်းမပေးတာဒါပေမဲ့သူတို့ဘလို့တုံ့ပြန်လိုက်လဲမယုံကြည်ခြင်းနဲ့တုံ့ဖျားစကားကိုမယုံစာရန်စကားကိုဝါယုံတယ်ဒါကြောင့်မို့
ုံးပြန်မှုမာရွံ့နေဆိုတာတွေ့ရနောက်ဆုံးပေတရုနဲ့ယူရရှ်ကအကြောင်းကြည့်ပါပေတရုနဲ့ယူရရှ်ကနှစ်ယောက်တော့သခင်ယေရှုအပေါ်မှာသူတို့နှစ်ယောက်စလုံးကမာရွံ့မှုပြုလုပ်တာပဲဟိုတယောက်ကအသက်ပြာ30နဲ့ရောင်းစားတယ်ပေတရုကတော့မသိပါဘူးတဲ့ဘယ်နှချိန်ညင်းလဲ3ချိန်တောင်ညင်းမလားဟိုတယောက်30နဲ့ရောင်းစားဒီတယောက်3ချိန်ညင်းတာတိတ်ကွာလာတာမဟုတ်နှစ်ယောက်စလုံးကအကုန်လုံးကသခင်ယေရှုကိုညင်းတဲ့လူတွေကြီးပဲတယောက်ကရောင်းစားပါတယ်တယောက်ကညင်းပါတယ်ဒါပေမဲ့ပြန်တော့ပြန်တဲ့အခါမှာအဆုံးသက်ရလက်ကနှစ်ယောက်ကကွာသွားတယ်။ယူရရှယ်ကဘာနဲ့တုံ့ပြန်လိုက်။ဟာ तू မှားသွားလဲဆိုတော့ तू သိတယ်နော်။ဒါပေမဲ့စစ်မှန်တဲ့နောင်သားနဲ့မတုံ့ပြန်။မှားသွားလဲဆိုတော့ तू သိတဲ့အခါမှာအဲ့ဒီငွေခွက်ကိုယူပြီးဗိမ္မာန်တော့မှာဂျေဘရိုဟိတ်ကိုသွားပေးတယ်။ရောတယ်ခမရလို့ပတ်စံခမရကိုပြန်ယူတဲ့။ तू ထင်တာက तू သခင်ကို तू အဲ့လိုအနမ်းနဲ့အပ်လိုက်တဲ့အခါမှာ तू သခင်ကတကိုးတွေနဲ့လှုပ်လိုက်ပြီးတော့အာဟာ तू က तू သခင်ကဒီနိုင်ငံကိုမလုပ်မလဲ။ပြန်ဥဆောင်မယ်။ဣသရေလလူမျိုးတွေကိုဥဆောင်မယ်ဘယင်တမားအနေနဲ့အာပါဝါလေးပြပြီးတော့သူတို့ကိုဥဆောင်မယ်လို့သူကထင်တာဒါပေမဲ့သခင်ရှုကဘာမှမလုပ်ဘဲနဲ့အဖမ်းခံလိုက်တော့ဟာသွားပြီအပြစ်မရှိတဲ့လူရဲ့အသက်ကိုငါဘာလုပ်ပြီလဲအမ်မီဘီဆိုပြီးတော့အဲ့ဒီပတ်စံတွေသွားပေးလိုက်ဖြစ်ဘရိုဟိတ်တွေကလည်းမင်းပတ်စံမင်းပြန်ယူတယ်အဲ့ဒါသွေးနဲ့ဆိုင်သွားပြီတဲ့ငါတို့မယူဘူးတဲ့ဟာခမရလို့ယူယူယူဆိုတော့ပြိမှန်တော်တွေမှာအဲ့လိုပြစ်ချခဲ့တယ်ပြစ်ချရည်သူဘာလုပ်လိုက်လဲကြိုးတက်ပြီးတော့ကိုယ့်ကိုဆူဆိုက်လုပ်ပြီးပြေးသွားတယ်ဆိုတော့အကြောင်းကျန်တာလည်းမှာရေးထားဟာဘယ်လိုတုံ့ပြန်လိုက်လဲစစ်မှန်တဲ့နောင်သားမဟုတ်သူကိုယ်သူအဆုံးစင်ရင်းနဲ့သူကလုပ်လိုက်လေတုံ့ပြန်လိုက်ဆိုတွေ့ရပေတရုသူမှားသွားပြီကြက်တုံတဲ့အချိန်မှာဟာငါနဲ့သခင်တလောက်တိသုံးတဲ့ခွဲကာလာလုံးတလောက်တိလိုက်လာတာငါကသခင်ကိုဘာလုပ်လဲမသိဘူးတခါမှမသိဘူးဆိုသူဘာလုပ်လဲသုံးချိန်တော့ညင်းတာငိုတာပေတရုကြီးကဒါပေမဲ့သူကသူ့ကိုယ်သူအဆုံးမစင်လိုက်ပါသူဘုသူစီပြန်လာလေသခင်ရွှေစီပြန်လာလေဆိုတွေ့ရအဲဒီနောင်သားနှလုံးသားနဲ့တုံ့ပြန်တဲ့ပုံမှာဘုရားသခင်ကပေတရုကြီးကိုကြီးမားစွာဆက်တော့ပြည်တယ်ကြက်မတုံခင်၃ချိန်ညင်းတဲ့သူတခင်ယူက၃ကပြန်မေးတယ်ပေရူမင်းကောင်ချစ်လားတဲ့ချင်းငါတို့တွေကိုပြုံးမေးပါကျွန်တော်ထင်တယ်သူ၃ချိန်ညင်းတယ်လို့တခင်ယူက၃ချိန်ပြန်မေးတာလားမသိနော်သိစိတ်မချောင်းဟော၃ချိန်ညင်းတာလားမဖြစ်ဘူးတစ်ချိန်တည်းမေးလို့မရ၃ချိန်ပြန်မေးတာတော့မင်းကောင်ချစ်လားမင်းကောင်ချစ်လားဆိုတော့၃ချိန်ပြန်မေးတယ်၃ချိန်ညင်းထားတဲ့ပေရူ၃ချိန်ချစ်လားလို့တခင်ယူပြန်မေးပြီးတဲ့အခါမှာတောင်းလျှောက်တခင်ယူတို့အစီခံပြီးတော့လူပေါင်း3000ပြောင်းလဲအောင်တရားဟောတဲ့ပုဂ္ဂိုလ်ဖြစ်သွားအောင်စရိုင်းတော့ပြောင်းတဲ့ကကြီးမသွားအသုံးပြုသွားတယ်။ဒါကြောင့်မို့တင်းရတုံ့ပြန်မှုပေါ်မှာတင်းရရလက်ကပြောင်းသွားတယ်။တော့တင်းဘလို့ပြန်တုံ့ပြန်မလဲ။ဒီနေ့အချိန်နေတွေအဆိုးကောင်းနေရတော့လောကကြီးထဲမှာဖြစ်ပြနေပါပါ။ဒါကြောင့်မို့တင်းရတုံ့ပြန်မှုမှတ်ပါစေ။တင်းရကောင်းတဲ့စိတ်နှလုံးနဲ့တုံ့ပြန်မယ်။ဘဝယူခါသီးစွာမနေဘူး။အရာရာနာကြီးစွာမနေဘူး။အာဗြဟံကဲ့သို့ယောဘကဲ့သို့ဘလို့ပဲအခက်ခဲတွေကြုံပါစေ။မှန်ရဲ့သားနဲ့ဘာလို့ဒီလိုဒုက္ခတွေရောက်နေရလဲ။အဲ့ဒီအချိန်နေထဲမှာဘုရားသခင်ကငါ့ကိုတော်တယ်မှုတစ်ခုရှိတယ်အကောင်းဆုံးလဲပြေးဆွမ်းနိုင်တဲ့ဘုရားဖြစ်တယ်အဆိုးတွေကိုလည်းဘုရားသခင်ပေါက်တာလဲပြင်ဆင်ထားတယ်သူ့လက်ထဲမှာအားလုံးရှိတယ်အကောင်းဆုံးလှုပ်ပေးနိုင်သောညာလဲအဆိုးတွေကိုပြင်ဆင်ထားတဲ့ဘုရားဖြစ်တယ်အဲ့ဒီရအဲ့ကောင်းခြင်းဆိုးခြင်းအခြေအနေထဲမှာသင်ကောင်းတဲ့စိတ်တော်နဲ့ပဲဘုရားသခင်ကိုပြန်တုံ့ပြန်လိုက်ပါဘုရားသခင်ကအဆုံးသတ်မှာလှပစွာကြောင်းအတွက်ပြင်ဆင်ထားတာဖြစ်တယ်ဒါကြောင့်မို့အဆိုးအားဖြင့်အရှုံးမခံပါနဲ့အကောင်းအားဖြင့်အဆိုးကိုနိုင်လိုက်ပါဇာတိတဘောနဲ့ဇာတိကိုပြန်ပြီးတော့မတုံ့ပြန်ပါနဲ့ကြုံတွေ့လာတဲ့ဇာတိအရာတွေကိုဝိညာဉ်သဘောနဲ့ပြန်ပြီးတော့တုံ့ပြန်လိုက်ပါ။အဲတော့ဘုရားသခင်ကအကောင်းတွေပြင်ဆင်ထားတယ်။အဆိုးတွေလည်းသူဘာလို့ပြောလဲ။ပြင်ဆင်ထားတယ်။အဲ့ဒီအရာအားလုံးကဘုသူ့တော့ပဲလဲ။ကျွန်တော်တို့ဝိညာဉ်ရေးရာအကျိုးတော့ပဲဖြစ်တယ်။ဒါပေမဲ့အာရန်နဲ့အေဝါအပြစ်သင့်သွားတဲ့အခါမှာဆိုးဝါးတဲ့အခြေအနေရောက်သွားတဲ့အခါမှာဒီနေ့အဲ့ဒီဆိုးဝါးတဲ့အရာအားလုံးကိုယေရှုခရစ်တော်ဘုရားကလက်ဝါးကတိုင်းမှာသူခံပေးသွားတယ်။အဲ့ဒီဆိုးဝါးမှုတွေကိုလည်းဘုရားကပြင်ဆင်ထားတယ်။ကရာနီလန်းကိုလည်းဘုရားကပြင်ဆင်ထား။အဲ့ဒီကရာနီလန်းကတကယ်တော့အဆုံးသတ်မဟုတ်ပါဘူး။အဲ့ဒီဆိုးဝါးခြင်းเนี่ยတစ်ဖက်မှာသာရကာလမှာကျွန်တော်အတူတူမခွဲတမ်းအများတမ်းရှိဖို့အတွက်ဘုရားကပြင်ဆင်ထားတာဖြစ်တယ်။သာရကာလမှာကျွန်တော်ယေရှုခရစ်တော်ဘုရားနဲ့အတူတူဒီမှာရှိတဲ့ညီကောင်မရောက်စီတိုင်းကောင်းကင်နိုင်ငံမှာကျွန်တော်တနေ့ပြန်ပြီးတော့ဆုံတွေ့ရဖို့အတွက်ဘုရားသခင်ကအဲ့ဒီဆိုးဝါးမှုတွေအားလုံးကို तू ကကိုးစားခံခဲ့တာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်နေတဲ့နေရာကကောင်းကင်နိုင်ငံမဟုတ်သေးတဲ့အတွက်ကြောင့်ကောင်းတဲ့အခြေအနေလည်းကြုံမှာဖြစ်တယ်။ဆိုးတဲ့အခြေအနေလည်းကြုံမှာဖြစ်တယ်။ဒါပေမဲ့သင်ဘလို့ပြန်တုံ့ပြန်မလဲ။ကောင်းတဲ့စိတ်သဘောနဲ့ကတုံ့ပြန်လိုက်ပါဣဇကဲတို့ကောင်းတဲ့စိတ်တော်နဲ့အရာရာကိုတုံ့ပြန်မယ်ဆိုရင်တော့သင်ရဲ့ရလက်ကကောင်းမွန်နေမှာဖြစ်တယ်။ယခုဘုရားမှာလည်းသင်ရဲ့ရလက်ကကောင်းမွန်နေမှာဖြစ်တယ်။အချိန်နေကောင်းလို့ယာတိဥရုတဘာဝတွေအစဉ်ပြေလို့အစတရာတော့အသီးနံရတာမဟုတ်နော်။ဖခင်ကောင်းကြီးရှိလို့အစာခေါင်းမတဲ့ကာလ၌ပင်အစတရာတော့အသီးနံကိုဣဇကရတာဖြစ်တယ်။ကောင်းတဲ့စိတ်တော်နဲ့ဖခင်စကားကိုနားထောင်ပြီးတော့ဘသူတွေဘလောက်ပဲသူ့ကိုအနိုင်ကျင့်ပါစေယူဝါပါယူဝါပါနော်သူကောင်းတဲ့စိတ်တော်နဲ့တုံ့ပြန်တဲ့အခါမှာနောက်ဆုံးအဲ့ဒီယံသူကတော့သူ့ကိုဘာလို့ရလဲ။စပွဲလာခင်းရတယ်မိတ္တခါရလာပြုတ်ရတယ်အဲတော့သင်ကအရာရာတိုင်းကိုကောင်းတဲ့စိတ်နှလုံးနဲ့တုံ့ပြန်မယ်ဆိုရင်တော့အဆုံးသတ်မှာဘုရားပြင်ဆင်ထားတဲ့
ကောင်းကြီးမြင်လာကိုခံစားရမယ်အကောင်းဆုံးဘုရားပြင်ဆင်ထားတဲ့အရာရှိတယ်လို့အစိုးရလည်းဘုရားကခွင့်ပြုထားတဲ့အရာရှိပါအဲ့ကောင်းခြင်းဆိုခြင်းအခြေအနေတွေမှာသင်ဟာကောင်းတဲ့နှလုံးသားနဲ့အရာတိုင်းကိုတုံ့ပြန်ခြင်းအပြင်ဘုရားသခင်ကောင်းကြီးမြင်လာခံစားတော့ယုံကြည်သူညီကောင်ရောက်စီတိုင်းဖြစ်စေဖို့ဝေငှပါတယ်အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ